tambu datta namo tata bhagavato arahato sama tambu datta namo tata bhagavato arahato sama tambu datta buddham dharanam gassami dhammam dharanam gassami sangham dharanam gassami tudiyammi buddham dharanam gassami tudiyammi dhammam dharanam gassami tudiyammi sangham dharanam gassami tadiyammi buddham dharanam gassami tadiyammi dhammam dharanam gassami tadiyammi sangham dharanam gassami pandi shimya phaya mayam phaya divido tudi athinga tamana gatam shapado tilaro myago tamadiyami kaunzwa khanyu saudi java i ashin bhaya unyon tin so de sia ji ga ro sia ye athat tan chang dung ga sia phit par de no ဟုတ် တော့ ရမှာ तू အကြကြနာနာ အထုတ်ခဲ့ရတယ် အဲ့တော့ အသေးစိတ် တခါတဲ့ အလုံးမြင်အောင် तू ချုပ်ပွားနိုင်ခဲ့ပါတယ် ပြီးတော့ तू တရားပြတဲ့ခါကျတော့လဲ တော်တော်လဲ ထက်ထမြက်မြက် ပြနိုင်တာ တွေ့ရပါတယ် ဒါကြောင့် ကုန်းကက နောက် ဆက်တွဲ နေနဲ့ ကုန်းက 15 ရက် ပေါ့လေ နာနဲ့ 8 နာရီ နဲ့ 9 နာရီ အထိ အဲ့လို 15 ရက် တော့ ထိုင်နိုင်တယ် ဆိုရင် တော့ အဲ့ဒီ နမိတ် ကတော့ ရမှာပဲ အဲ့တော့ရွှေဖုံးဘွေးရဲ့အတွေ့အကြုံရဆိုရင်တော့ဇံရတဲ့လူတွေလည်းတော်တော်များများရကြမှာဖြစ်ပါတယ်အဲ့တော့အဲ့ဒါလည်းဆက်ပြီးတော့เนาะ တတ္တယကောင်းစဉ်ဖြစ်ပါတယ်ဇယိုက်6ပါးဆိုပြီးတော့ပြထားတယ်အဲ့တော့လူတွေဟာတယောက်နဲ့တယောက်ဇယိုက်เนาะဇယိုက်ဆိုတာအမူအကြည့်ပါပဲအမူအကြည့်တယ်မတူကြဘူးပင်ကိုရိုးရာသူတကာတွေဖြစ်နေကြတဲ့လွန်ကဲပုံမှုအဖြစ်များတဲ့အမူအရာအထူးကိုဒါဇယိုက်လို့ခေါ်ပါတယ်ဖယားကဇယိုက်6မျိုးဟောပါတယ်ဗျာတိက္ကရာဂဇယိုက်ရှိတယ်လူ ราคะဆိုတာတဏှာလောဘပြောတာပါပဲအဲ့ဒီတဏှာလောဘအာချီးတဲ့လူတွေဒီပုဂ္ဂိုလ်တွေဟာလောကီအာယုံကာမဂုဏ်တွေကိုမရှက်မကြောက်ခံစားတတ်တယ်သူနေလဲကြော့ကြော့ရှင်းရှင်းလှလှပပသာသာရှင်းရှင်းနေတတ်တယ်နော်ပြီးတော့ကောင်ကရုပ်ရှင်တို့ဘာလို့လဲသိကြိုက်တာပေါ့ဗျာနော်အဲ့ဒီကာမဂုဏ်တွေသိကြိုက်ပြီးတော့တော်တော်လိုက်စားတဲ့ပုဂ္ဂိုလ်တွေဒါราคะဆိုင်ရှိတဲ့လူ နှစ်ကဒေါသဆိုင်ရှိတဲ့လူကနေရာတကာရှူးရှူးရှဲရှဲအမြဲစိတ်တူတယ်ထစ်ကနေစဉ်စိတ်ဆိုးပြီเนาะအဲ့တော့ထစ်ကနေစိတ်ဆိုးတယ်ဆိုရင်တော့အဲ့ဒါဒေါသဆိုင်ရှိတယ်လို့သိပါမောဟဆိုင်ရှိတဲ့လူတွေကတော့ထိုင်းမှိုင်းဖြင်းအပြီးတော့အောက်ကျနောက်ကျဖြစ်တယ်မောဟကတော့မသိတွေ့ဝေစေတဲ့သဘောဆိုတော့เนาะကိုကမသိတွေ့ဝေတော့ထိုင်းတိုင်းမှိုင်းမှိုင်းကလေးဖြစ်နေတာပေါ့ဗျာ ပြီးတော့နံပါတ်၄တတ္တဇယိုက်ရှိတဲ့လူကယန္တမြတ်သုံးပါးကိုအင်မတန်ကြည်ညိုတယ်ကြည်ညိုတယ်ဆိုတော့ဖရာတရားသံဃာပဲသူကနှလုံးသွင်းနေရှိပါတယ်ပြီးတော့ကုသိုလ်ကောင်းမှုတွေသူကတွင်တွင်လုပ်နေမှာဖြစ်တယ်နံပါတ်၅ကဗုဒ္ဓဇယိုက်တနည်းပြောရင်ပညာဇယိုက်ရှိတဲ့လူတွေကတော့ထက်မြက်တဲ့ဉာဏ်ပညာရှိတယ်သူများပြောရင်လည်းပဲရုပ်တရက်မယုံဘူး စင်စာချိချိန်ပြီးတော့မှယုံကြည်တဲ့အလေးရှိပါတယ်။ဟောဘာပဲတွေ့ရတွေ့ရသူကစင်ကြင်ညာနဲ့စင်စာပြီးတော့မှသူကယုံကြည်ပါတယ်။
ဝိတ္တဇိုက်ရှိတဲ့လူတွေကတော့အကျံစီများပြီးအလုတ်မတွင်ကျဲပဲရှိတတ်တယ်တဲ့ဝိတ္တကစိတ်စီတဲ့သိတ်တွေဟိုအာယုံတင်လိုက်ဒီအာယုံတင်လိုက်ဆိုတော့เนาะဒီပုဂ္ဂိုလ်ဟာဟိုစိတ်ကူဒီစိတ်ကူနဲ့တခုလုံရင်လည်းပဲအပြီးအောင်သူမလုတ်ဘူးဒါတန်လန်းနဲ့နောက်တခုလုတ်ပြန်ပြီနောက်တခုလုတ်ပြန်ပြီညအိတ်တဲ့ခါကျလေဟိုစိတ်ကူဒီစိတ်ကူနဲ့ဟိုလှဲ့ဒီလှဲ့ပေါ့ဗျာเนาะအဲ့ဒီလိုပုဂ္ဂိုလ်ကတော့ဝိတ္တဇိုက်ရှိတဲ့လူတဲ့အဲ့တော့ဒီလိုဇိုက်ချုပ်မျိုးပြောသွားပြီးတဲ့ခါကျတော့တပ္ပါယဗေဒဆိုတာဇိုက်နဲ့ကမ္မထမ်းနဲ့တိတိလျောက်ပတ်အောင်ကတွဲပေးနိုင်ရင်နော်အဲ့ဒါတပ္ပါယဖြစ်တယ်လို့ခေါ်တယ်တပ္ပါယဖြစ်တယ်ဆိုရင်တော့အဲ့ဒါတမာတိမြန်မြန်ဖြစ်ပြီးတော့အောင်မြင်ပါတယ်အဲ့တော့အောက်မှာသူပြေးထားတယ်ရာဂဇိုက်ရှိတဲ့လူတွေကတော့အတုပ70ပါကာယကတာတတိကမ္မထံတပါဘောင်းကမ္မထံ7ပါးနဲ့တိတိလျောက်ပတ်တယ်တဲ့အဲ့တော့အတုပကမ္မထံရေနော်ကာယကတာတတိဟာလည်းပဲခန္ဓာကိုယ်အစိတ်ပိုင်းရဲ့ယွန်ရှားပွဲကိုနော်ဒါရှုရတဲ့ကမ္မထံဆိုတော့ကရာဂမိကိုငြိမ်းစေနိုင်တဲ့တတ္တိရှိတယ်ဒါကြောင့်အဲ့ဒီရာဂဘလူကြီးကိုအနိုင်ဆုံးကမ္မထံကတော့ဒီအတုပကမ္မထံတွေပါပဲဒါကြောင့်ဒီကမ္မထမ်းတွေကသူတို့အတွက်အမတန်တိတိလျောက်ပတ်ပါတယ်ဒေါသဆိုင်ရှိတဲ့လူတွေကတော့မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့အပ္ပမညာ၄ပါးနီလပိတလောဟိတဩဒါဒဆိုတဲ့အစင်းကတိုင်း၄ပါးအဲဒီကမ္မထမ်း၈ပါးနဲ့လျောက်ပတ်တယ်တဲ့ဒီကမ္မထမ်းတွေကသရှင်းကြည်လင်တဲ့အတွက်အာယုံပြုတဲ့သူကိုစိတ်ရှင်လန်းဝမ်းမြောက်စေတယ်ဆိုတော့ဒေါသကြီးတဲ့လူနဲ့ကြိုက်တာပေါ့ဗျာဒေါသဆိုင်ရှိတဲ့လူကိုဆရာတို့အတုပကမ္မထံရှုခိုင်းဘယ်နဲ့နေပါ့မလဲဟာဒါလောက်နော်ယွန်ရှာဆက်ဆွဲပွဲအလောင်းကောင်ငါရှုခိုင်းနေဆိုတော့အဲ့ဒါစိတ်တူနေသူဘယ်လိုမှတပါးရီပထူနိုင်မှုဖြစ်သွားပါလိမ့်မယ်ပြီးတော့မောဟဆိုင်စောစောကပြောတယ်နော်မောဟဆိုင်ရှိတဲ့လူဝိတ္တဆိုင်ရှိတဲ့လူဒီလူတွေကတော့အာနာပါနတတိကမ္မထမ်းနဲ့တိတိလျှောက်ပတ်တယ်တဲ့မောဟဆိုင်ရှိတဲ့လူကဝီဇိကိစ္စသမယုတ်စိတ်เนาะဆရာတို့ဒီစိတ်ပြောလိုက်တဲ့အခါဒီမှာမောဟမှုစိတ်နှစ်ပါးရှိပါတယ်ဝီဇိကိစ္စသမယုတ်စိတ်ယုံမှားတဏှာတွေဖြစ်နေတယ်ဥဒ္ဒစ္စသမယုတ်စိတ်စိတ်ကဟိုဒီပြလွေ့နေတယ်เนาะပြီးတော့ဆရာတို့ဝိတ္တဆိုင်ရှိတဲ့လူကလည်းဟိုတွေးဒီတွေးနဲ့နော်အစိတ်အကြံစီတွေများနေတယ်အဲ့တော့ဒီပုံကိုယ်တွေကအာနာပါနတိကမ္မထံကိုနော်တို့ကရှုရင်အာနာပါနတိကဝင်လီထွက်လီဝင်လီထွက်လီဆိုရင်သူကစီးချက်ရှိနေတယ်အဲ့တော့အဲ့ဒီစီးချက်နဲ့နော်သူကလိုက်ပြီးတော့ရှုသွားနိုင်တဲ့အခါစိတ်ကမြန်မြန်လေးငြိမ်ဝတ်သွားနိုင်ပါတယ်တဲ့ဒါကြောင့်နော်ဒီဇေယျရှိတဲ့လူတွေကတော့အာနာပါနတိနဲ့တိတိလျှောက်ပတ်တယ်တဲ့တဒါဇိုက်ရှိတဲ့လူတွေကတော့ဗုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိသီလနုတ္တိစာဃာနုတ္တိဒေဝဒေဝတာနုတ္တိအဲ့ဒီအနုတ္တိ6ပါးနဲ့တိတိလျှောက်ပတ်ငကူကဖရာတရားသံဃာကြီးညိုနေတဲ့ပုဂ္ဂိုလ်ဖရာကုံတရားကုံသံဃာကုံသူကဆင်ခြင်နှလုံးသွင်းရတဲ့အခါတရားတရားပူအားကြီးလာတော့ဟိုအချိုးကျေးဇူးကြီးပါတယ်ပညာဇိုက်ရှိတဲ့လူတွေကတော့တိမ်မွေ့နဲ့နေတဲ့မရဏနုဒတိသေခြင်းသောနှလုံးသွင်းတဲ့ကမ္မထံဥပသမနုဒတိကတော့နိဗ္ဗာန်ရဲ့ငြိမ်းအေးပုံကိုနှလုံးသွင်းတဲ့ကမ္မထံအဟာရီပဋိကူလတင်ညာဆိုတာအစာအစာကိုနော်ယွန်စရာထင်အောင်ရှုရတဲ့ကမ္မထံစတုဓာတုဝဝထံဆိုတာကကိုယ်ခန္ဓာကိုဖွဲ့စည်းထားတဲ့ဓာတ်ကြီးလေးပါပိုင်းခြားသိအောင်ရှုရတဲ့ကမ္မထံအဲ့တော့ဒီကမ္မထံတွေကနည်းနည်းနဲ့နဲ့သိမ်မွေ့တယ်အဲ့ဒီပညာဆိုင်ရှိတဲ့လူနဲ့ဆိုရင်အင်မတန်လိုက်ဖက်တယ်ဗျာပြီးတော့နံပါတ်6ကအများနဲ့ဆိုင်တဲ့ကမ္မထံဆိုတာကတော့ဇယိုက်ပဲဇယိုက်ပဲရှိရှိအာလုံသောလူတွေနဲ့တိတိတဲ့ကမ္မထံကတော့ပထဝီအာဘောတိဇောဝါယောအာကာသအာလောကဆိုတဲ့ကတိုင်း6ပါးရဲ့အာရူပ4ပါးဆိုတာအာရူပဇံရအောင်ရှုမှတ်တဲ့ကမ္မထံ4ပါးဖြစ်ပါတယ်အာလုံအဲဒီကမ္မထမ်းနေနဲ့တိတိလျှောက်ပတ်ပါတယ်တဲ့အဲ့တော့ကမ္မထမ်း40ဖရာဟောပြထားတာအဲ့တော့ကိုယ်ဇိုက်ပါလေကိုယ်ကိုကိုယ်ချိန်ချင်လို့ရပါတယ်နော်ကိုယ်ကိုစစ်ဆေးကြည့်လို့ရပါတယ်အဲ့ဒါဆိုရင်တိတိတဲ့ကမ္မထမ်းကိုရွေးချယ်လို့ရ
ဆရာသမားတွေကလည်းပဲနော်ပုဂ္ဂိုလ်တရားကိုကမ္မထမ်းသူကသတ်မှတ်ပြီးတော့မယ်ဆိုရင်ဒီလူရဲ့ဇယိုက်ကိုသူကစစ်ဆေးတယ်ပြီးတော့မှဇယိုက်နဲ့ညီတဲ့ကမ္မထမ်းကိုသူကပေးလေရှိပါတယ်အခုတော့ဆရာတို့ကနော်ဒီရိတ်သာအများကြီးမှာကတော့အာနာပါနတတိကမ္မထမ်းကိုရှုပွားနေကြပါတယ်အဲဒီအာနာပါနတတိကမ္မထမ်းကလည်းလူအများနဲ့အဆင်ပြေတယ်ဆိုတော့ဆရာတို့တွေ့ရပါတယ်အဲ့တော့နော်ဘယ်သူမဆိုပဲဆရာတို့ကလောဘဒေါသမောဟမကုံသေးတဲ့ခါကျတော့မောဟဇိုက်ကလည်းအတိတ်တော့ရှိမှာပဲအဲ့ဒီဝိတက်နော်ဒီကာမဂုဏ်အာယုန်နေစီဟိုစဉ်းစားဒီစဉ်းစားဆိုတော့ဝိတက်ဇိုက်ကလည်းရှိမှာပဲဒါကြောင့်အာနာပါနတတိကတော့တော်တော်လူများများနဲ့အဆင်ပြေပါတယ်ဆရာတို့ဖောက်မှာတော့အဲ့ဒီအာနာပါနတိရှုပြီးတဲ့အခါအခက်ခဲရှိခဲ့ရင်အဲ့ဒါဓကမထံကိုပြောင်းပေးပါတယ်။နော်ဓကမထံမှမရရင်အဲဒီကတိုင်းစတဲ့ကမထံนี่ပြောင်းပေးမှဖြစ်ပါတယ်။ကဲဆရာတို့ဘာဝနာ ਵੀ ဒဆိုတာကအဲဒီတမထဘာဝနာရှုတဲ့အခါမှာအစိ3စိရှိတယ်ဆိုတာကိုကသိထားဖို့လိုတယ်ဗျ။နော်သိထားတဲ့အခါကျတော့ကိုရှုမှတ်နေတာဘယ်စိငါရောက်ပြီဆိုတာကိုကိုသိနိုင်ပါတယ်။အဲတော့ပထမစိကိုတော့ပရိကမ္မဘာဝနာလို့ခေါ်ပါတယ်။အဲ့တော့ကိုကနော်ပထမီကတိုင်းရှုမယ်ဆိုရင်မြေဝုံရှိမှချပြီးတော့မျက်စိဖွေးပြီးတော့ဒီမြေဝုံကိုကြည့်ပြီးတော့ပထမီလို့ရှုနေတာအဲ့ဒါပရိကမ္မဘာဝနာပဲပရိကမ္မပရိကံလုပ်တယ်ဆိုတာကနော်အဲ့ဒါအထက်ထက်ဘာဝနာတွေဖြစ်အောင်ပြုပြင်စီမံပေးတဲ့ဘာဝနာလို့ဒါအစပြုတဲ့ဘာဝနာဖြစ်ပါတယ်မနေ့ကဆရာပြောတဲ့အတုပကမ္မထံရှုရင်နော်အလောင်းကောင်ဘေးကကိုမတ်တရပြီးတော့ဒီအလောင်းကောင်ရဲ့ယွန်းစရာကိုအာယုန်ယူပြီးတော့အတုပအတုပအတုပလို့ရှုနေရင်ဒါလေသူကပရိကမ္မဘာဝနာပဲရှာတော့ဝင်လီထွက်လီရှုမှတ်တယ်အဲ့ဒီဝင်လီထွက်လီဝင်လီထွက်လီရှာတော့ရှုမှတ်နေရင်ဒါလေပရိကမ္မဘာဝနာပါပဲကဲအဲ့ဒါလို့ရှုလို့နော်ရှာတော့ကဂွန်ကဒီပထဝီကတိုင်းရှုတဲ့လူကမျက်စိမှိတ်လိုက်တဲ့အခါမှာအဲဒီမြေဝန်းကမျက်စိမှာထင်းကနေထင်းနေပြီနှကိုမျက်စိဖွေးစဉ်ကမြင်တဲ့အတိုင်းနော်ကိုကမျက်စိပိတ်လိုက်လို့အဲ့ဒါထင်းကနေမြင်နေရင်အဲ့ဒါဥက္ကဟနမိတ်ရတယ်လို့ရှားတို့ခေါ်တယ်အဲဒီဥက္ကဟနမိတ်ရောက်သွားရင်နော်ဒါကရှားတို့ကကိုယ့်ရဲ့တမာတိကအစ်စ်တက်လာတာကိုကသိတာပေါ့ဗျာမျက်စိပိတ်ထားတဲ့ကောင်မြင်တယ်အလောင်းကောင်ရှုတဲ့လူကလည်းဒီတိုင်းပဲနော်အဲ့ဒါအတုပါအတုပါလို့ရှုလို့စိတ်ငြိမ်လာပြီတမာတိအတိတ်ကောင်းလာပြီမျက်စိပိတ်ပိတ်ကြည့်တယ်ပိတ်ကြည့်လို့အဲ့ဒါကထင်းကနေမြင်နေတာဥက္ခနမိတ်နော်ဥက္ခနမိတ်ကအဲ့ဒါစိတ်ထဲမှာစွဲသွားတဲ့နမိတ်ပဲဖြစ်ပါတယ်အဲ့ဒါလိုနမိတ်ရရင်ကောင်မျက်စိပိတ်တော့ကောင်ဆက်ရှုတာနော်အဲ့ဒါပထဝီရှုရင်လည်းပထဝီအလောင်းကောင်ရှိတဲ့လူကလည်းအတုပါရှုတာပဲရှုလို့နော်အဲဒီကောင်ကမြေအဝန်ရှုတဲ့လူကအဲဒီနမိတ်ကကြည်ပြီးတောက်ပလာတယ်ဗျာ clear and bright ကြည်တယ်ဆိုမှန်လို့ကြည်လာတယ်ပြီးတော့တောက်ပလာတယ်ဆိုရင်အဲ့ဒါပฏิဘာကနမိတ်အဲဒီပฏิဘာကနမိတ်ရောက်ရင်အဲ့ဒါဇန်အနီးရောက်သွားပြီဒါကြောင့်အဲ့ဒါကိုနံပါတ်1ဥပဇာရဘာဝနာလို့ရှားလို့ခေါ်တယ်အဲ့ဒီအစ်စ်ရောက်ရင်နော်ဒါပฏิဘာကနမိတ်ရောက်ရင်ဒါဥပဇာရပါဝနာဇာနီကတ်သွားပြီဥပဇာဆိုတာအနိပါအိဥပဇာဆိုအိအနိပါနော်ဒါဥပဇာရဇံဆိုရင်လည်းပဲရှားတို့ဇာနီရောက်သွားတယ်ပါဝနာရှုပွားမှုရှားတို့ကအဲ့ဒီဝိပဿနာရှုလို့မက်ဖို့နီရောက်သွားရင်လေအဲ့ဒါကိုဥပဇာရပါဝနာလို့ပဲခေါ်ပါတယ်ကဲဥပဇာရပါဝနာအဲ့ဒီနမိတ်ကွန်ကကနော်ပฏิဘာကနမိတ်ပေါ်ပြီဆိုရင်အဲ့ဒါကကတိုင်းရှုတဲ့လူကတော့အဲ့ဒီကတိုင်းနမိတ်ကိုချဲ့ရတယ်ဒီနမိတ်ကစိတ်ကြောက်ဖြစ်တော့စိတ်နဲ့ချဲ့လို့ရတယ်ဗျာတလက်မကြီးပါစေတလက်မကြီးပါစေတလက်မကြီးပါစေချဲ့လိုက်ရင်သူကတခါတဲ့အရဆင်မျက်နှာအကုန်ပြည့်တဲ့အထိချဲ့တယ်နော်အကတ္တမရှိကျေသွားတာပေါ့ဗျာအဲ့ဒါကိုအာယုံယူပြီးတော့ပထဝီရှုလို့စိတ်ကအဲဒီပထဝီအာယုံမှာနော်တနာရီနှစ်နာရီသုံးနာရီညင်ဝတ်သွားပြီဆိုရင်တော့ဇံရောက်ပြီလို့ခေါ်တယ်ဇံရောက်တဲ့ကစိတ်ကအဲဒီပฏิဘာကနမိတ်မှာမြုပ်ဝင်နေတာန
No, mi win there to go up and bauna lucore. No, up and bauna in San Yaguare. No, da bauna shukwajin chipare. Dajau edelu, a seat, don't see she da saru at the time of Bobia. No, go shoot a gonga, okana make down mea debus and all nagaro asabu that see where she did his or the little tip of ya. No, erhana, but diva gana me yavi, so in our era. ဆရာတို့တမာတိထူတောင်းကအောင်မြင်ပြီလို့ပြောနိုင်တယ်ဗျာပฏิပါကနမိယရင်အောင်မြင်ပြီလို့ဆရာတို့ပြောနိုင်တယ်ဘာဖြစ်လဲလို့ဆိုတော့ဇန်နိကတ်သွားပြီအဲ့ဒီအချိန်မှလဲစိတ်ကဖြူစင်သွားပြီဝိပဿနာရှုရင်လည်းပဲဆက်ရှုလို့ရသွားပြီเนาะဒါကြောင့်ဆရာတို့အဲ့ဒီအထိရသွားရင်အောင်မြင်ပြီကိုကဆက်ရှုလိုက်ရင်ဇန်တိရောက်သွားတာပိုကောင်းဇန်ကြတော့တရားထူးလို့ခေါ်တယ်ဗျာเนาะတရားထူးရတယ်ဆိုတာ ဇံမဲ့ဖို့ရတာကိုတရားထူးရတယ်လို့ခေါ်တယ်။ဒါဇံရတာလည်းဖရာမန်ချီကျူးတာ။ဒါတရားထူးရတယ်လို့ပဲခေါ်တာဗျာ။နော်ဒီဇံရောက်သွားတဲ့ခါကျတော့ဒီတမာဓိကအင်မတန်ခိုင်မြဲသွား။ပြီးတော့ဆရာတို့ကအဲ့ဒီနော်ဒီတမထဘာဝနာရှုတဲ့အခါမှာလည်းပဲစိတ်ကအတိတ်တိတည်ငြိမ်လာပြီဆိုတဲ့အချိန်ကနေစအလင်းစပေါ်တယ်။နော်ဒါအာလောကကတိုင်းစတယ်မှာ အဲ့တော့ဆရာတို့လည်းညွှန်ပေးထားတယ်အကောင်းဆုံးကတော့ဆရာနဲ့ဖောက်တော်ရဆရာတော့နော်ကဗတ်ထိပ်သီးညီလာခံမှာဆရာတို့တင်ထားတဲ့စာတမ်းနှစ်စောင်တမထဘာဝနာမှာအောင်မြင်ပေါက်မြောက်ခြင်းဝိပဿနာဘာဝနာမှာအောင်မြင်ပေါက်မြောက်ခြင်းမြန်မာလူတအုပ်အင်္ဂလိပ်လူတအုပ်ဆရာတို့ထုတ်ထားတာပါနော်အဲ့ဒါကတော့အဲ့ဒါအကျဉ်းပဲအကျဉ်းဆိုပေမဲ့တခါတည်းသိတဲ့အကုန်ပါအောင်ဆရာထည့်ထားတယ် เนาะအဲ့ဒါလေးဒါဆရာတို့ကမိညာစလုပ်ဖို့သိကောင်းပါတယ်เนาะဒါကကနည်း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 သိအောင်ဒါလေးဖတ်ကြည့်လိုက်ရင်တော့သိကောင်းပါတယ်အဲ့တော့အလင်းကစထွက်တယ်ဗျာเนาะအလင်းစထွက်တော့ဆရာမဟာစီရိတ်တာမှာအထုတ်တုံးကလည်းပဲအဲ့တော့လင်းကရလောက်ကြရင်အလင်းစထွက်တာပဲเนาะအဲ့တမာတိတက်လိုက်ရင်အလင်းကပို့ပို့အားကောင်းလာတော့ဆရာတို့ကရှောက်တာပေါ့လေ ဆရာတော်ဟာအလင်းထွက်ပါတယ်ဆရာတော်ဖရားဆိုရင်ဟာကောင်းတယ်ဆက်ပြီးတော့ခုဘာဝနာပဲဆက်ရှုဒီအလင်းအမီမအယုံမယူရဘူးအဲ့ဒါလို့ဆရာတို့ကရှောက်နေတဲ့ခါကျတော့ရှမ်းပြည်နယ်ကဦးကြီးတယောက်ကသူကအသက်90ကျော်ဆရာတို့ထက်သူကတလလောက်သူကစိုးဝင်တာဆရာတို့နဲ့တူတူပဲသူကတရားရှောက်တော့သူကရိုးရိုးပဲဟာဖောင်းနေပိန်တော်ကိုမြင်အောင်ရှုနိုင်နေပါတယ်ဖရားဆိုရင် အေးကောင်းပါတယ်တကကြီးအဲ့ဒါတရားမြင်တာပါပဲတခါတခါအလင်းရောင်ကလေးဝင်းကနေဖြစ်တာကိုမမြင်ဘူးလားဆရာတော်ကနည်းနည်းလေးပတ်ဘူးကျင်တော့မေးတာဟာဥပဇင်ရဲ့မျက်စိပိတ်ထားတာဘယ်ကသွားမြင်မှောင်ပိုက်နေတာပဲပေါ့အေးကောင်းပါတယ်ကောင်းပါတယ်တကကြီးအဲ့တော့ဖောင်းနေပိန်တာပဲဆက်တာရှုနေ အဲ့တော့ဆက်တာရှုနေနောက်နေ့ကျတော့တရားလျှောက်တော့အဲဒီဦးကြီးကရှေ့ဆုံးသူကတော့တခါတည်းသူကနော်ရှေ့ဆုံးဦးအောင်သူကလျှောက်တာဥစဉ်ဖေကအလင်းထွက်ပြီဖေကအဲ့တော့မျက်စိမိတ်လေးလေးပိုလင်းလေးလေးပဲဖေကအဲ့ဒါသိကောင်းပါလေအဲ့တော့စတုဒ္ဒဇံရောက်သွားတဲ့ကလင်းလိုက်တဲ့အလင်းပါဗျာနော်အင်မတန်ကိုလင်းတာအဲ့တော့ဘလောက်လင်းလဲဆိုရင်ကကဦးရှိန်ဝင်းရဲ့အဖေနော် ဥစိန်ဝင်းနော်အဲ့တော့အလင်းတွေထွက်အားကြီးလုံးလို့တဲ့အဲ့ဒါစောင်းထဲကိုချုံထားရမလို့ဖြစ်နေစောင်းထဲကိုချုံထားရမလို့ဖြစ်တယ်ဆိုတော့ဗျာအလင်းကသိထွက်တာအဲ့တော့အဲဒါလင်းကောင်းကောင်းထွက်သွားတဲ့အခါကျရင်ညပဲလမ်းလျှောက်ရင်ရှားတို့မီးမလို့ဘူးဗျာနော်ကိုယ့်ရဲ့ဘာဝနာအရှိန်နဲ့လင်းသွားတာပဲနော်လင်းသွားတာပဲရှားတို့ဖောက်တော်ရယောဂီတွေ အဲ့ဒီအလင်းရောက်ရင်ညတရားရှုတဲ့အခါမှာဝိပဿနာတက်နေပြီအဲ့တော့ရှုွက်တွေနော်ရှုွက်တွေကတခါလေကြတော့ဒါရှုွက်တွေအများကြီးကိုဝိပဿနာမှာအဲ့တော့ရှုွက်ကမိသွားရင်အဲ့ဒါအမှောင်ထဲမှာပဲဖတ်လို့ရတယ်အမှောင်ထဲမှာဖတ်လို့ရတယ်ဗျာအော်ဇရာပဲဒါလင်းနေတာပဲနော်အဲ့တော့ဒီအလင်းကဟိုးအဝေးထိကိုကပို့လို့ရတယ် ဒါကြောင့်အဲ့ဒါလို့အလင်းတွေထွက်လာပြီဆိုရင်အဝေးကြီးလမ်းကြည့်လို့ရတယ်ဗျာအကုန်မြင်တာအဲ့ဒီဖောက်တော်ရမောင်မြိုင်ကနေရန်ကုန်အိမ်ကိုကြည့်အကုန်မြင်တယ်လူတွေကြည့်ဟာဘလူတွေရှိလားဟာအဖေပြောင်းမရှိဘူး
เนาะเออโยคีเดียวก็สายีลาเลยไอ้อภิไอ้เฉิงไอ้ห่าอายีเข็นเฉิงนึงอ่ะไม่ရှိဘူးเนาะเบ็ดตัวนี่ลูกเลยเออตะเกยရှိไม่ရှိตัวติฉินน่ะเอออภิก็สาเปลี่ยนเลยဟုတ်တယ်ไอ้นี่ก็ตองกูก็อမျိုးเนาะอမျိုးแท้ก็ษาวนะกิสาရှိลูกอภิตัวดิซอกองชุบနိုင်တယ်เน้นနိုင်တယ်ซอเตจาเลยเนาะだจောက်ญาติอุตองตองญาติพญาโกงลงญาติพญาโหวีกันนี่บดุริลาณีเรลูเบเนี่ยวลาเนี่ยติเลยเปียเนาะจู่ติเลยสรแล้วไอ้ตมาดิไอ้ฉิ่งเนี่ยกูด่าติเลยสรชาโรอ่ะตะโลติอ่ะบาเดแกชาโรเสร็จพี่รอภาวนาเนี่ยกรรมฐานกูตัวที่มาวีผันปะทาเรเสียอะไรลุถาเรไอ้นี่เสียแท้ก็ติปริกามะภาวนากูก็อสะปิ้วเดกามภาวนาก็รอกรรมฐานอารมณ์มาด่ายะมาบ่เปียနံပါတ်2ပြိကံမဘာဝနာပြီးတော့ဥပဇာရဘာဝနာအစီအစီတက်နိုင်တဲ့ကမ္မထာ10ခုရှိတယ်။အဲ့ဒါကဗုဒ္ဓနုဒတိကနေမရဏနုဒတိအထိ10ပါးနဲ့အဟာရိပတိကူလတင်ညာစတုဓာတုဝဝဋ္ဌံဒီ10ပါးကတော့ဥပဇာရဇံတိပဲရောက်ပါတယ်။ပြီးတော့ကြံတဲ့ကမ္မထာ30ကတော့အဲ့ဒါကတော့နော်ဆရာတို့တကယ်အပ္ပနာဘာဝနာထိရောက်တယ်ဆိုတော့ဇန်တိရနိုင်တဲ့ကမ္မထံက30ရှိတယ်လို့တလူသိပါပြီးတော့အောက်ကဇေယမှာဇန်နဲ့ကမ္မထံရှာလို့တခါဝေဖန်ပြထားပါတယ်ကတိုင်း10ပါးအာနာပါနတတိအဲဒီကမ္မထံ17ပါးကရူပဝါစရဇန်5ပါးစလုံးရနိုင်တဲ့ကမ္မထံဖြစ်ပါတယ်နော်ဒီရူပဝါစရဇန်5ပါးစလုံးအဲ့တော့ဆရာတို့ကဒီကမ္မထံนี่ရှုခြင်းဖြင့်ရနိုင်ပါတယ်အတုပါ10ပါးကာယကတာတတိတပါးပေါင်း17ပါးနော်အဲဒီကမ္မထံ17ပါးကတော့ရူပါဝါစရပထမဇန်တိပဲရောက်ပါတယ်အဲ့တော့မနေ့ရှာနေနေပြောလိုက်ပါတယ်အတုပါယွန်စရာကြီးဖြစ်နေတော့စိတ်ကအဲဒီအာယုံမကတ်ချင်ဘူးမကတ်ချင်တော့ဝိတက်ကတင်းတင်းပေးရတယ်စိတ်အဲ့တော့ဆရာတို့ပထမဇန်ရပြီဒုတိယဇန်တဲ့ဝိတက်ဖြုတ်လာတာကိုဝိတက်ဖြုတ်လို့မရဘူးဒါကြောင့်ဒီကမ္မထံ7ခုကတော့ပထမဇန်တိပဲရောက်ပါတယ်မေတ္တာကရုဏာမုဒိတာเนาะအဲဒီကမ္မထံนี่ရှားတို့ကမှန်မှန်ကန်ကန်ရှုသွားနိုင်ရင်เนาะပထမဇန်ဒုတိယဇန်တတိယဇန်သုတ္ထဇန်တိရတယ်ဒါဇန်5ပါးရည်တွက်နည်းနဲ့ရှားတို့ပြောနေပါတယ်เนาะဇန်သုတ္ထဇန်တိရောက်တယ်ဗျာအဲဒါလို့ရောက်မှဒီမေတ္တာဘာဝနာကရုဏာဘာဝနာကိုအောင်မြင်ပေါက်မြောက်တယ်လို့ခေါ်တယ်ဗျာနော်အဲ့တော့ဆရာတို့ကတမထဘာဝနာမှာအောင်မြင်ပေါက်မြောက်တယ်ဆိုတဲ့ဟာကအခုပြောထားတဲ့အတိုင်းနော်မကတိုင်း7ပါးမှာရူပဝါစဇန်5ပါးပြီးတော့အရူပဝါစဇန်4ပါးထိပေါက်မြောက်ပါတယ်နော်အတုပကာယကတာတတိမှာပထမဇန်မေတ္တာဘာဝနာမှာဒုဋ္ဌဇန်အဲ့ဒါဖောက်တော့ရမှာသင်ပြီးတယ်ဗျာနော်ဖောက်တော့ရဆရာတော်ကဒါတင်ပေးနိုင်လို့မမှန်ကန်တင်ပေးနိုင်လို့ယောဂီတွေရှုနိုင်ကြပါလေဗျာနော်အဲ့ဒါလို့ရောက်လို့ဆရာတို့ကအောင်မြင်ပေါက်မြောက်တယ်လို့ဆရာတို့ခေါ်တာဗျာပြီးတော့ဥပိ္ခာနော်ဘာဝနာရှုရင်တော့ရူပါဝါစရပင်စမဇန်ရပါတယ်အာရူပ၄ပါးကအရူပဇန်၄ပါးရအောင်ရှုတဲ့ကမ္မထာနေဖြစ်ပါတယ်ပြီးတော့အောက်ကခေါင်းစဉ်ပဲသွားလိုက်မယ်ဂောစရဘိဒအဲ့တော့နမိတ်အာယုံကိုခြေခံပြီးတော့ကမ္မထံတွေဝေဖန်ပြတဲ့အပိုင်းတဲ့အဲ့တော့နော်ဒီဘာဝနာစိတ်ရဲ့ကျက်စားရာအာယုံဒါဂောစရနော်ဂောစရဘိဒအဲ့တော့စိုးစိုးအရှာပြောပြီးပြီနမိတ်၃မျိုးပရိကမ္မနမိတ်ကပရိကမ္မနမိတ်ကအစပြိုးတဲ့နမိတ်ပဲနော်အထက်ထက်နမိတ်တွေဖြစ်အောင်သူကအစပြိုးပြီးတဲ့နမိတ်ပါဥက္ခနမိတ်ကတော့မျက်စိပိတ်ပြီးတော့ကိုကဒီနမိတ်ကိုမြင်နိုင်ပြီဆိုရင်တော့ဒါဥက္ခနမိတ်လို့ခေါ်တယ်။အဲဒီဥက္ခနမိတ်ကတော့မူလကမ္မထံမျက်စိဖွေပြီးတော့ကိုမြင်ခဲ့တဲ့ကမ္မထံနဲ့တော့နော်သူကချွတ်စွတ်တူပါတယ်။မမြေဝန်းဆိုရင်လည်းပဲငကိုမြေဝန်းအတိုင်းပဲ။အလောင်းကောင်ဆိုရင်လည်းပဲမူလအလောင်းကောင်အတိုင်းပဲ။နော်သူကအဲ့ဒါလို့မြင်ပါတယ်။ပဋိဘာကနမိတ်ကြတော့မဟုတ်ဘူးဗျာ။နော်သူကတကားရဲအဲ့ဒီအပြစ်နာစာတွေကင်းသွားတာတကားရဲကကတိုင်းဆိုရင်လဲချောမွတ်နဲ့မှန်ပြန်လို့ချောမွန်ပြီးတော့ကြည်ပြီးတောက်ပါလာအဲ့ဒီအလောင်းကောင်ဆိုရင်လဲပဲပရိပါကဓမ္မိထင်တဲ့ခါကျတော့သူကနည်းနည်းကြည်ပျော်ရှုပျော်ဖြစ်သွားနော်အဲ့ဒီဝဝဖြိုးဖြိုးနော်အဲ့ဒီချမ်းသာတဲ့အမျိုးသား
အဲ့တော့အဝဝလင်လင်စားပြီးတော့အိတ်နေတာနဲ့တူတယ်ဆိုတော့သူကနည်းနည်းကြည့်လို့ကောင်းသွားတယ်အခြေအနေရောက်ပါတယ်ကဲအဲ့တော့နမိတ်နဲ့ကမ္မထံတွဲဆပ်ပုံကိုတော့သာမျက်နှာညာ69နှစ်ပဲကြည့်လိုက်နော်ဆရာတို့ဘာဝနာနဲ့နမိတ်တွဲဆပ်ပုံဆိုပြီးတော့ပထဝီကတိုင်းရှုတာနဲ့ဆရာဒီမှာဥပမာပေးထားပါတယ်အဲ့တော့ပထဝီကတိုင်းမြေဝန်ရှေ့မှာထားမျက်စိဖွေးကိုရှုနေတဲ့အခါစရှုနေတဲ့အချိန်ကြီး
နေတဲ့ဘာဝနာကပရိကမဘာဝနာကဲကွန်ကမစ္စည်းပိတ်လိုက်ရင်နမိတ်ထင်ပြီဆိုရင်အဲ့ဒါအဆင့်နှစ်ရောက်သွားပါတယ်เนาะအဲ့တော့ဥက္ကဟနမိတ်ထင်ပြီဒါပေမဲ့ဘာဝနာကတော့ပရိကမဘာဝနာပဲရှိသေးတယ်ခေါ်တယ်ဗျာမတက်သေးဘူးဘာဝနာเนาะအစပြိုးတဲ့စစ်ပဲဟောနံပါတ်3ပฏิပါကနမိတ်ပေါ်ပြီဆိုတဲ့အခါကျတော့မှဥပဇာရဘာဝနာဒါဥပဇာရဇံရောက်သွားပြီဥပဇာရတမာဓိရပြီလို့တလူခေါ်တယ်ဗျာပြီးတော့မှဆရာတော်ကငါနော်ဒီပฏิပါကနမိတ်ကိုပဲအာယုံယူပြီးတော့ကိုကနော်တနာကြီးနှာကြီးသုံးနာကြီးတကားတဲ့စိတ်ငြိမ်ပြီးတော့ရှုနိုင်ပြီဆိုရင်ဒါဇံရောက်ပြီကိုအဲ့ဒါကျတော့နံပါတ်4ပฏิပါကနမိတ်နဲ့အပ္ပနာဘာဝနာဖြစ်ပါလေအဲ့တော့ဇန်စိတ်တွေအားလုံးကပฏิဘာကနမိတ်ကိုပဲအာယုံယူကြပါတယ်အောက်ကဒုတိယဇန်စသည်တက်ပုံတဲ့ပထမဇန်ရပြီးတဲ့အခါဆရာတို့ဒုတိယဇန်နော်ကွာတက်နိုင်ပါလေအဲ့တော့ကျန်းကံမှာလည်းတက်နိုင်တယ်ဆိုတယ်ဆရာကလည်းသင်ပေးနိုင်တယ်ဆိုတော့နော်ကွာပထမဇန်ရောက်တော့ပြီဆိုတော့နောက်အထက်ထပ်ကလေးတော့ဆက်ပြီးတော့တက်လိုက်တာကောင်းတာပေါ့ဗျာတက်ဖို့လည်းတိတ်မခက်တော့ပါဘူးအဲ့ဒါလို့ဆရာတို့ကပထမဇန်နဲ့ဒုတိယဇန်တက်ချင်းနေဆိုရင်အဲ့ဒီပထမဇန်ကိုနိုင်နှင်းအောင်အရင်လေ့ကြည့်ရပါတယ်အဲ့ဒါလို့နိုင်နှင်းအောင်လေ့ကြည့်တာပဲဝတိဘောငါးတန်နော်ကိုကလေ့ကြည့်ရတယ်ဆိုပြီးတော့ဇာမျက်နှာ269မှာဆရာတို့ပေးထားပါတယ်အာဝိသနာဝတိဘောဇန်အင်္ဂါတွေကိုလျင်မြန်စွာဆင်ခြင်နိုင်တဲ့စွမ်းရည်တဲ့အဲ့တော့ဆရာတို့ဖောက်တော်ရဆရာတော်ကနော်ဒီကမ္မထမ်းနေတဲ့ခါကျတော့တိတိကျကျတင်နေဗျာနော်ကျမ်းဂန်မှာဘုရားဟောတဲ့အတိုင်းအဲ့ဒါဆရာတို့ပါဠိဓမ္မကပဲနဲ့အထကထာတိကာတွေအထိနော်ဆရာတော်ကညှိနှိုင်းပြီးတော့အဲ့ဒါကျမ်းဂန်မှာဆိုတဲ့အတိုင်းကိုရှုနိုင်အောင်တင်ပေးတယ်နော်အဲ့တော့အခုခါမှာဆရာတို့ကနော်ဒီဥပဇာရတမာတိဇန်တမာတိဆိုတဲ့ကိုပဲမှန်နော်ဒီဒါကိုတတ်မှတ်တဲ့နေရာမှာတချို့ကမှန်မှန်ကန်ကန်မတတ်မှတ်နိုင်ကြဘူးနော်တချို့ဆရာတမားကြီးကအာအတိတ်နော်စိတ်ကငြိမ်ပြီဆိုရင်တော့ခဏိကတမာတိရပြီလို့သူကပြောတာအဲ့တော့ခဏိကဆိုတာခဏနော်ခဏတစ်ချက်ခဏတစ်ချက်စိတ်ကငြိမ်ဝတ်သွားတာကိုဒါခဏိကတမာတိအဲ့ဒီခဏိကတမာတိရရင်ဝိပဿနာရှုနိုင်တယ်လို့ကျမ်းဂန်မှာပြောတော့အဲ့ဒါဝိပဿနာပဲကူးတော့တာပဲအဲ့တော့အဲ့ဒါလို့ဝိပဿနာကူးတဲ့အခါကျသူတို့ရတဲ့ကောင်ကခဏိကတမာတိကစံချိန်မှမမီပဲနော်အဲ့တော့ဆရာတို့ကတခါရဲဒီဘာဝနာအယုံမှာတဏှာကြီးနှစ်နာရီသုံးနာရီငြိမ်တဲ့အထိကွာနိုင်နေနိုင်ပေမဲ့ကောင်ကဆရာပြောတဲ့အတိုင်းပရိပါကနမိတ်မရောက်ရင်နော်အဲ့ဒါခဏိကတမာတိမရဘူးဒါတစ်ချက်တစ်ချက်လေးငြိမ်သွားယုံနဲ့မရဘူးမရဘူးဗျာအဲ့တော့ကျမ်းဂန်မှာအဲ့ဒါခဏိကတမာတိနော်ဖောက်တော့ဆရာတော်ကကျမ်းဂန်ကိုးကားတွေနဲ့အဲ့ဒါရှင်းပြတယ်ခဏိကတမာတိဆိုတာဇာနီကနဲ့ဥဇာရတမာတိကိုခေါ်တာနော်ဆရာတော်ကဘာဇံမဲရောက်ရောက်မှာသဒ္ဓဇံရထားရင်ဆရာတော်ဝိပဿနာရှုသဒ္ဓဇံပြန်ထူထောင်တယ်ထူထောင်ပြီးရင်ကိုကဇံကနေထွက်ရတယ်နော်ဇံကနေထရတယ်ဘာလို့ဇံယူနေတဲ့အခါစိတ်ကအဲ့ဒီပฏิပါကနမိတ်မှာပဲမြုပ်ဝင်နေတာကိုတခြားအယူယူမှမယူနိုင်ပဲကိုဝိပဿနာရှုရင်ကိုယ့်ရဲ့ယုံနာနေဖြစ်ပြတာအာယုံယူရမှာကိုဒါဇံကနေထရတယ်ထလိုက်ရင်တမာတိကအချက်ချင်းရှောမကြဘူးအဲ့ဒီဇံကြီးပဲကပ်နေတာပဲသဒ္ဓဇံနဲ့ကပ်နေတဲ့တမာတိအဲ့ဒါလေခဏိကတမာတိလို့ခေါ်တာပဲနော်ဒါရောက်ဆရာတို့ခဏိကတမာတိဆိုတာကိုကဝိပဿနာရှုတော့အဲ့မှာနော်ဇံမဟုတ်ဘူးလေတစ်ချက်တစ်ချက်သာအောင်ဒါကဒါနော်စိုက်စူးစိုက်ပြီးတော့ရှုသွားလို့ဒါခဏိကတမာတိလို့ခေါ်လိုက်တာအဲ့တော့တချို့ကအဲ့ဒါလိုပြောလိုက်တော့ခဏိကဆိုတာခဏတစ်ပြုတ်ခဏတစ်ပြုတ်လေးစိတ်ငြိမ်သွားရင်ရပြီဆိုတော့မရဘူးเนาะပြီးတော့ကကဥဇာရတမာတိဆိုရင်လည်းပဲအဲ့ဒါเนาะတေးချမမှန်ကန်ကန်ရောက်ဖို့ကသိရေးကြီးတာ
အဲ့တော့ဥပ္ပဇာရတမာတိဆိုရင်ကောင်းကအဲ့ဒီပฏิဘာကနမိတ်ကပေါ်ကိုပေါ်ရမှာဒါနမိတ်တည်းအစစ်စစ်ပေါ်တာဟောဒီနမိတ်တစ်ခုမှမပေါ်သေးဘူးနော်အဲ့တော့ကိုရှင်မင်းလည်းဆရာပြောတာကြားလိုက်ပါတယ်နော်ဘကိုးမှာအခုကအဲ့ဒီဝိပဿနာရှုနေပေါ်နေပါတယ်နော်အဲ့တော့နှစ်ရက်သုံးရက်နဲ့သူကတခါတည်းတမာတိကရသွားပြီပြီးတဲ့ခါကျရင်ဟာနော်ဒီဆယ်ရက်ဆယ်ငါးရက်လောက်နဲ့တောတာပံဖြစ်သွား
ဒီကုန်းကပြောလို့ဥပဇာရတမဒီတော့မရောက်ပါဘူးဥပဇာရတမဒီမှာမရောက်ဝိပဿနာရှုမှမရှုနိုင်ပေ နော် ဒီပရမယုံနာထိုးပြီးတော့မမြင်နိုင်ဘူးဒီခန္ဓာကိုယ်ကြီးလောက်မြင်နေမရဘူးဒါပရမတ်မဟုတ်ဘူး နော် အဲ့တော့ဆရာတို့ကတကယ်ကိုတခါတည်းခန္ဓာကိုယ်တည်းထိုးဆိုင် အသေးဆုံးနှလုံးဥသိဥမအကုန်မြင်နေပြာ ဥပ္ပဇာရတမဒီရတယ်ကိုယ်ခန္ဓာတည်းမဟုတ်ဘူးသူများခန္ဓာလေးကြည့်အကုန်မြင်နေနော်အသေးဆုံးနှလုံးဥသိဥမအကုန်မြင်နေ ပြီးတော့မှထပ်ပြီးတော့အဲ့ဒီမှာဓာတ်ကမ္မထာဆက်ရှုလိုက်အားလုံးအမှုန်ဖြစ်တာ။ဟောအဲ့တော့ကိုယ်ခန္ဓာကြည့်လိုက်အမှုန်ပဲ။သူများခန္ဓာကြည့်လိုက်အမှုန်ပဲ။အဲ့ဒီအမှုန်ကရုပ်ကလတ္တိပြ။အဲ့ဒီရုပ်ကလကလည်းပရမတ်မဟုတ်ဘူး။နော်ဆရာတို့ရုပ်အကြောင်းသင်ခဲ့တယ်ရုပ်၈ခုကိုယ်ကြီးအပေါင်းစုကိုကလတ်လို့ခေါ်တာ။အဲ့ဒီရုပ်ကလတစ်ခုစီမှာပါတဲ့ရုပ်တွေ၁၀ခုပိ
ဒီလိုမှမမြင်မဲနဲ့ဘယ်လိုမှဝိပဿနာတော့ရှုမလဲဝိပဿနာဒီလိုမှမရှုနိုင်မဲနဲ့ဘယ်လိုလုပ်ပြီးတော့တောတာပံတက္ကတာကံဖြစ်မလဲဗျာအဲ့တော့သူတို့ပြောတာကနော်နည်းနည်းလေးစိတ်ငြိမ်လာဆိုအဲ့ဒါခေါင်းတုံးချက်ပြင်းဟာဒါဆိုရင်တော့ဘာသမာတိရပြီနော်အဲ့တော့အဲ့ဒါကသူကစိတ်ညှို့ပြီးတော့လုပ်တဲ့သဘောမျိုးဖြစ်သွားဟာအဲ့ဒီလူတွေကလည်းတော်တော်ယုံနေဗျာဟာငါလည်းတကယ်ရတယ်လို့အောင
ော့ဆရာတို့ကနော်ဆရာတို့ဝိဓမအဝိဓမကအကောင်းဆုံးတိုင်းတံပဲအကောင်းဆုံးမှတ်ကြောက်ပဲကိုကစီစစ်လို့ရတယ်ဒါကြောင့်ဥပဇာရသမာဓိရဖို့ဆိုတဲ့ဟာတက်အဲ့ဒီပฏิဘာကနမိတ်ပေါ်ရမှာနော်ပฏิဘာကနမိတ်လက်သေးကြရမှာအဲ့တော့ဟာနော်ဒီကွာသမာဓိရှိလိုက်ဘာအောင်ယူစိတ်ထဲဖြစ်လိုက်ပေါ်တယ်ဗျဟာနော်အိုနတ်မြင်ဉာဏ်အာယုံပေါ်တယ်ဇီရီအာယုံဉာဏ်ဇီရီပေါ်တယ်အဲ့တော့အဲ့ဒီကောင်ကပြောတဲ့ပကူးကတော့အဲ့ဒီတမန်တိအဲ့ဒါလောက်တော့သူတို့တော်တော်လေးရပုံရတယ်ဗျာနော်အဲ့ဒါလို့သူကစိတ်ညှို့ခိုင်းလိုက်သူကအဲ့ဒါချစ်ခိုင်းတာဟုတ်နော်ချစ်ခိုင်းလဲဆိုတော့ကောင်ကစိတ်ညှို့တဲ့သဘောကလေပါတဲ့သဘောမျိုးလိုဖြစ်နေကွာစိတ်ဆွဲရင်တမန်တိအတိတ်ရှိလာရင်အဲ့ဒါမြင်တော့တာပဲနော်မြင်တော့တာပဲအဲ့တော့ဆရာသားကိုမဟာစီမဆရာတို့အာထုတ်ခိုင်းတဲ့အခါသူကကလေးကိုသမားကြီးလေအတိတ်တရားတော့အဲ့ဒါသူကပြောတာဟာဇောကြီးခါတဲ့တော့တဂျွန်းထိုးပြီးတော့လာတာတဲ့တပတ်ပြီတပတ်ဂျွန်းထိုးအဲ့ဒါဒီကဒါကတိုင်းနမဒီကတိုင်းနမိတ်ဒီမှာဟုတ်မှာမဟုတ်ပဲနော်ဒါနမိတ်မဟုတ်ဘူးကိုကကိုဖန်တီးယူတဲ့အာယုံလေဟာတချို့ကအယုစုမြင်တယ်တကယ်အယုစုမြင်အဲ့ဒါကုန်းကလို့ပြန်ရှုမြင်ရမှာတခါပဲမြင်တယ်နောက်မမြင်တော့ဘူးဒါဆိုရင်တော့ဒါကုန်းကလို့ဒါမှန်တာမဟုတ်ဘူးကိုရတယ်ဆိုရင်အမြင်မြင်နေရမှာနော်ဒါရောက်ရှာလို့ပฏิဘာကအဲ့ဒီပฏิဘာကနမိတ်ရောက်ရင်နော်ကိုရဲ့အလင်းရောင်ကိုကစိတ်ကနေအလင်းရောင်အင်မတန်ဆူးရှာတောက်ပတဲ့အလင်းရောင်ထွက်နေရမှာထွက်တဲ့ပြင်မျက်စိပိတ်ပြီးတော့ခြေလိုက်အကုန်မြင်နေရမှာပဝန်းကျင်အခုမြင်တယ်လို့အကုန်မြင်ရမှာနော်အဲ့တော့လေ့ကြည့်ရင်အဲ့ဒီဥပဇာရတမဓိနယ်ကိုဟိုးအဝေးကြီးမြင်နိုင်တယ်ပြိဋ္ဌာရီကြီးမြင်တယ်တပင်းနေမှာယုတ်ကဇိုးနာတိရှိသလားကြည့်မြင်နေဗျာ။နော်တမာတိသိတ်ကောင်းတဲ့အခါကျတော့ငရေပုံနတ်ပုံတွေထိကြည့်လို့မြင်တယ်ဗျာ။နော်အဲ့ဒါလို့ကိုကမြင်နိုင်ရမှာ။ပြီးရင်ခန္ဓာကိုယ်တည်းစိုက်ထိုးကြည့်။အဲ့တော့ဆရာတို့ဖောက်မှာဆိုရင်ကဲတမာတိနော်အလင်းခိုင်မိလားခိုင်မိတယ်လို့ဆိုရင်သဘင်ကြည့်။မျက်စိပိတ်ထားရတဲ့ကိုယ်သဘင်ကြည့်မြင်ရမှာ။မွေးငင်းကြည့်မြင်ရမှာ။နော်ခြေသက်လက်သက်ဘလို့ပဲထပ်ထားခြေသက်လက်သက်ပေါ်တယ်။သွားတကားတဲ့သွားပိတ်ထားရတဲ့32ပေါင်းတကားတဲ့သွားအကုန်ပေါ်တဲ့ပူစားနေတဲ့ဘယ်သွားပူစားတယ်ချင်းမြင်နေရ
No, be a ye, be a tail when they are, you don't change the day, so no, who they umma acumene, Sarah deja sit. A day mean as a balloon in a lady. Ero, Seatanaga, Sama, Satun of Sia Lot. Go ye be atu Arabia. No, go ye twema. Eddie, Satun yaw nega, say yoga, Ubzara, the Madi, Mamma Yoga. Eddie Siamma, dear Yangunga, Siamma Babe. Eddie Lugunga, Gutada, the Madi Yavis of Gutada Chira go. 2 ye, a day chilaido, a day at the Muadevia. 2 ya day chido, a day at Namona Madu tweet. Ha, Dukave, Gama, they at the Mobishi. At a 2:40, Siamari, Gay, God, they are the Minu Chief is a master. The Chasa Mari, 2 days, the Moabia. Ero, the Moabia, Seattle, the Moabia, shower of Bolly. Ero, Seattle, up your hope, the Chudo Ludi, no, the Share de Lulua, a moa, a day at the Moareshi. Eri Luluria, da, no, Era, Tati Gone Ludi, the Lupiola to the Boja, but Ero, Shasha Baba, they don't want she to do the Leshi party. No, Edelu, the Kare, Mimma Mienti, Chas, Sibia. Kegusia, Biore, Patamazan, Naini, and Dichi de Kama, Dizan, Patamazan Yarez, and Mamangan Yayela. No, the Yogi, Dua, Mamagan Yaye, oh, the No Setway Hari, to Malone Naimu. No, the Vodibo Nadan, to Malone Naimu, Mayai, Malone Naimu. Kero, the Awisana Vodibo, Zangari, Sinjane Sura, Era Zan Sigumion Chiara. Ero zansiga bema poodale mano dwara bema shile. Kuye dalung tui tema piya nani re hadia wutu gu mi viro pini re bowen sidi era mano dwara be. Eri mano dwara ma gonga pati baga nambe tene via. No biro gonga zansi. Zansiga ko ku chine re chema zansiga chukdua bibi. Chukdua bido lewe ati ayunga lewe. Mano dwara ma tenai ne, saru pyogere dai, erima, di zansi ka le tene vya. No, zansi ka tene zan, zansi mamlu ti le eri zan inga ngaba ne saru sisi arabe. No, ero zan inga ngaba vite, sisi rite di ayong tenbi ne le vokunga, pati baga ayong tenbi ne, wizara di ayong tunda ne le, piti nite vamyao te. Tuka, no, chandare kanzambu, pira ma ike kata, Sisi the day that Diayuma Suzi Ranjimo and Luda, Eriza Ingari do a Sinjena. No Sinjena, Yamian Lissinja Angua, Era Lichi Arabia, Luzo Zanga, the Kujin, the Kujin Miao Shu, Pido, Mamiam Yamian Shu, Nayang, Era Lichi Are, P in a Mane, Tama Pisana with Dibo, Limans was Zanwin Zana in a Swangi, Ero, Zanwin B in Zangani, 20. 20 going up, Diva got the way, Pian Ayu Yuro, the car, Zambian Wende. When being Pian Twete, Ero Ayun Yubiro, Pian Wende, Edelu, Zango, no da, Miam Miangli, Wenna on Lichi Devia, Ero Kong on Lichi time, let the chit win some Wenna in Devia, no Editi, Mia on Guada, Lichi Luyare, A Ditana Wadibo, But when say Gul Huamu Biro, Zan say a Saint Alu, Shitamia, Tintan, Nine Swanyi Devia. Ero zansi chenereka no siaru witi baima siaru tuike bibi. Ero gua zan semane wenzai. Eri semane ma zansi yue taga taga pietwa. Wenzai ma wenha ma bawa udi jare ma. Tanai zan wenzai ne zansi yue tanai ti dwa ma. No era gua adita. Tanai wenzai nai mazi no adi tama di zan zango. Nanai Winzana Imazi, Donai Winzana Imazi, Erago, Dictan Dayare, Swin, Era, Dictana Vodibo, Nine Lucore. Namali, Wotana Vodibo, Yimandare Kala, Pincha Majolon Zive, Zanga Tana in a Swanyi, Ho, Utanai, not Tanai Pin, Suvaro, no Konanai Zanwinzame, Shinai Manga Zangani Tana Imazi, a Dictan of Zanwe, Shinai Tulan at the Tara. The Kagua Bianwin Shinai, that Sena Imanga Tana Mazi, Sena Mata. Era Ditana Yai and a Wotana Vadibo, Nine Lucore. Biswekana Vadibo, a Zanga Sinjene, Viti Digo, Buemias or Machazi, Venet Sinjene, Era Mimian Sinjene, Swanyi Bolia. Ke Edelu Nine B, Surekama, Dubiazan, Tepa, Revia.
ဒုတိယဇန်တက်တော့မယ်ဆိုရင်ပထမဇန်ပြန်ပြီးတော့ကိုကစစ်ဆေးရတယ်အဲ့ဒီပထမဇန်ဖြစ်စေတဲ့ဇန်အင်္ဂါ၅ပါးထဲကဝိတက်ကအာနေတယ်ဇန်ရဲ့အန္တရာယ်ဖြစ်တယ်ဆိုတာမြင်လာတယ်ဗျာနော်ကိုကဇန်ဝင်စားနေတဲ့ဝိတက်ကကိုစိတ်ကိုတခြားအယုံတင်လိုက်တယ်ဆိုရင်ဇန်လျှော့သွားတာနော်ဒါတချို့ကအပင်ညာရလို့ကောင်းကင်ကနေပြန်သွားတာတောင်မှ ပန်းခူးနေတဲ့အမျိုးသမီးတွေတချင်းဆိုတော့အဲ့ဒီအမျိုးသမီးရဲ့အသံကလေးအာယုံယူလိုက်တယ်အဲ့ဒါဇန်လျှောပြီးတော့ပြုတ်ကြတယ်ဗျာဒါကြောင့်အဲ့ဒီဇန်ဒီဝိတက်ကဇန်ရဲ့အန္တရာယ်ပဲဒါကြောင့်ဒုတိယဇန်တက်တော့ဝိတက်ကိုဖြုတ်တာနော်ဝိတက်မပါစီပဲနဲ့ပဋိဘာကမမိတ်ပြန်ရှုတာအဲ့ဒါပထဝီပါရီရှုတော့ဒီနမိတ်မှာစိတ်ကနော်တဏှာ၂နှစ်၃ငြိမ်ဝတ်သွားရင်ဒါဒုတိယဇန်အဲ့
ပြီးတော့မှအခုလိုပဲပတိဘောနိုင်အောင်လေ့ကျင့်ပြီးရင်ဝိစာရဖြုတ်တယ်ဝိစာရရှိရင်ဝိတက်ကပြန်ပြန်လာတော့အဲ့တော့ဝိစာရလေအန္တရာယ်ပဲဆိုတော့သူ့ကိုဖြုတ်ရင်တတ္တရာဇံရောက်သွားတယ်အဲ့ဒီတတ္တရာဇံလည်းနိုင်နေအောင်လေ့ကျင့်ပြီးရင်အဲ့ဒီဇံအင်္ဂါသုံးခုထဲသူကပြန်စစ်စေးတာဟာဒီပီတိနှစ်သက်ဝမ်းမြောက်တဲ့သဘောအစိတ်ကိုကြွကြွစေတော့စိတ်လှုပ်ရှားစေတယ်သူမရှိရင်စိတ်ပူင
ra phyo lai de kha ja ro sadutta san dukkha ekakata a ra dukkha a aji song be sadutta san ma da jao a ra achan da song logi chan da ma ai di sadutta san a ta song lo de lo pyo nai de bya no da a ta song chan da lo lo khan sa jin le san ya aw a thu ba a ra le nai nin pi de kha ja yin ai di dukkha chan da de khan sa mu ha le be No, what Kamagun Chandalu, Tatana Loba, who pissing, I need it out of Tametana Loba. Two machine, Po Chandari, and it took up your Ubika, Igagra, Pinsamaza, Imbatanjin, whatever. Thou Pau Doya Yogi, the Edalu, no, da, da, Usaruga, the Avidama, ya, Zangava, Nine, Saru, Yodwara. Charu Pau Doya Yogi, the Patamazan Yabi, Vita Visara, the Vinepu, the Dudiazan, Chetwabi. Pitipyo tatyazan, dukkhapyo sadutthazan. Ero eri ni ne, no da sadutthazan tin lai de sura ne eri yogi de. Ha sya re chamaru ha, no di sadutthazan tin lai de ne chamaru khanda gwa ta ka re chwa ta dwa ra. Chane lu re a lu ne gu mien ne de, no di tu tu tia shu ne lu re. Turo te a lu gwa mien dwa re. Ero da ka li cha ro re, ko ye tin ba ga, chan bin ne mati gu lu khan za re. Tea and up shallow tea the loo, the loo be canzari. Taja, we bother na shoe, Nanai, don't I lean, I zetai shoe. Ba man yonga, kai kere, we in our machine, we are Changana shoe nine. No errors, don't does an automatic cheese only. Peter, a ling, a thick lin of the car, a canago, sighty dole, not the young nanny, a chin lam in or the car, a memyani, we bother na shoe nine of Bobia, M. Nankong. Erosiaruas, Dutazan, Ya, Bilo, no Arubazan, Techin, the Suin, Samena, Niakonasema, Pita Bari, Arubazan, Tekan, Zubiro, Eri Arubazan, Ti, Tepuga, Katain Shuari, no Erom Yadu, Sharu, or the Pau Doama, Eri Katainu, let them be Bari, no Eri Katain Sevaluma, Gunga, Rubawaza, Zanliba, Ya, being Arubawaza, Zanliba, Tetna, on Timbi, Ya. No, Dajau Saru, Abidu Mama, no good Saru, thin like a ya, mean like a halo. Era let to it shoe nine. Tello shoe nine is a jangama, pare, pare, dying who pout goyama, shoe nine it is when Saru take one dar. No, Saru a gavago, da Saru a twitchora, eh, Eddie take the nilagama. No, Naru, Yamanangama, Naru ye ho, no, the Bibi Saya pout doya, ye darima. Zanti yao atu nainde. No, era vipadana shu yin lebe. No, saruga gonagalu takare. Di vipan nyanzin di mamangangan tete sura ligo da. No, shu nainde sura chinya rababe ya. Era emnangung yuzya gombare. Saru miyama naingam be naingama laimam bivabu. Priya yo patipa yo miyama tikbe ya. Da saru emnangung yuzya gomba. No, ke era arupa zan tete kajay no. Saruga eri. No, the Akata Katain Takugo, Chan Yetayare.
ကျန်တဲ့ကတိုင်းကိုပါစိတ်တကနော်ကတိုင်းကိုယူလို့ရပါတယ်အဲ့တော့ဆရာတို့စောစောကပြောတဲ့အတိုင်းပင်စမဇံရထားရမယ်ပင်စမဇံအခြေခံပြီးတော့မှအဲ့ဒါအစင်းမြေတဲ့အာရူပဇံတွေတက်တယ်အာရူပဇံတက်တဲ့အခါယုတ်ကိုကိုကပယ်ရတယ်အာရူပဒါကြောင့်ယုတ်ရဲ့အပြည့်မြင်အောင်ကိုကဆင်ကျင်ပေးရတယ်နော်ဒီကိုယ့်ရဲ့ခန္ဓာကိုယ်ယုတ် ဒီရုပ်ရှိတဲ့အတွက်ငါကဟောတော့တော့ကြာနေညောင်းညာကြိုက်ထဲရတယ်နာကျင်ရတယ်နော်ယာဒီပူရင်လဲပူအိုက်ပြီးတော့ချွေးတွေထွက်ရတယ်အေးရင်လဲအေးဆက်ပြန်ပြီးပြီးတော့မှနော်ဒီအနာယောဂ96ခုကြာတော့96ခုမကတော့ပါဘူးဗျနော်အဲဒီအနာယောဂတွေနဲ့ဆက်ဆက်နေတယ်နာရတယ်အိုးရတယ်သေးရတယ်ဒါကြောင့်ဒီရုပ်ခန္ဓာမရှိရင်ဒါဒီဆင်းရဲတွေအကုန်ငြိမ်းသွားတော့အင်မတန်ချမ်းသာတယ် အဲ့ဒါလို့ရုပ်ရဲ့ပြင်အောင်ရှုပ်ပြီးပင်စမဇံကထူတာပင်စမဇံကနေထွက်ပြီးတော့နော်အဲ့ဒါကကတိုင်းပြန်ရှုပ်တယ်အဲ့တော့ကတိုင်းရှုတဲ့ခါကျတော့ဂုံးကပင်စမဇံကနေကိုထွက်တာတော့အဲ့ဒီကတိုင်းပฏิဘာကနမိတ်ကထင်းနေတယ်ထင်းနေပြီမဲ့ကိုကအဲ့ဒီကတိုင်းနမိတ်ကိုအာယုံမယူတော့ပဲနဲ့ဒီကတိုင်းနမိတ်ကွာသွားရင်သူ့ရဲ့နောက်ခံမှာရှိမယ် အာကာသအာယုံယူပြီးတော့အဲ့ဒါအာကာသအာကာသအာကာသလို့ရှုပ်တယ်ဗျာ။နော်အဲ့တော့ရုပ်ကိုပယ်တဲ့လူဒီပထဝီမြေအဝန်းနဲ့ဆက်ဆက်နေတဲ့ဒီကတိုင်းနမိတ်လည်းအာယုံမယူခြင်းတော့ဘူး။မွေကြောက်တဲ့လူမွေနဲ့တူတဲ့ကျိုးနော်တိရွဲ့စသည်မမြင်ခြင်းတလို့ပဲ။ဒါကြောင့်အဲ့ဒီကတိုင်းနမိတ်အာယုံမယူဘဲနဲ့အာကာသကိုပဲအဲ့ဒါအာယုံယူပြီးတော့အာကာသအာကာသအာကာသလို့ရှုပ်နေ အဲဒီကိုစိတ်ကစူးစိုက်လာပြီဆိုရင်ဒီကတိုင်းနမိတ်ကိုတတ်မဲ့တွေ့တာနေတဲ့တိမ်မွေ့တဲ့တဏှာအဲ့ဒါနိကန္တိတဏှာလို့ခေါ်တယ်နိကန္တိတဏှာကွာသွားတဲ့ကတိုင်းနမိတ်ဖြတ်ကနေပြောက်တယ်ဗျာဟင်းနေမြင်ကြီးပေါ်လာပြီဗျာအဲ့တော့ကတိုင်းနမိတ်ကိုဆရာတို့ကအဆုံးအစမရှိနော်ဒါဖြတ်ထားတဲ့အတွက်အာကာသကလည်းအဆုံးအစမရှိ infinite spaceလို့ခေါ်တော့ဗျာအဲ့ဒါကိုပဲအာကာသအာကာသယူရှုပြီးတော့အဲ့ဒါ နော်တဏှာကြီးနှစ်နာရီသုံးနာရီစိတ်ငြိမ်ဝတ်သွားပြီအဲ့ဒါဇံရောက်တယ်ခေါ်တယ်အာကာသနင်္စာယရဏဇံပြီးတော့မှအဲ့ဒီဇံစိတ်အာယုံယူတယ်နော်အဲ့တော့ဆရာတို့ပြောတဲ့အဲ့ဒီထိပ်သီးညီလာခံစာတမ်းမှာဒါတွေလည်းဆရာထည့်ရေးထားပါတယ်နော်အဲ့တော့အဲ့ဒီကွန်းကစိတ်ကိုပဲဝိညာဏအနန္တံနော်အဲ့ဒီဝိညာဉ်ဝိညာဉ်ကိုတခါအာယုံယူပြီးတော့ဆက်ရှုဝိညာဉ်နင်္စာယရဏဇံ ပြီးတော့မှအာဂတနင်္စာယနာစိတ်ကုဏကရှုနေတဲ့ဟာလည်းမကြည့်တော့ပဲနဲ့နတ်တိဘောဗာမျက်မရှိတဲ့အာယုံယူပြီးတော့နော်ရှုသွားရင်အာကိဉ္စညာယရဏဇံပြီးတော့မှအဲဒီအာကိဉ္စညာဇံကိုအာယုံယူပြီးတော့ဆက်ရှုသွားနေဝတင်ညာနာတင်ညာယရဏဇံပြီးတော့ဆရာတို့ဖောက်တော့ရမှာနော်နော်အခုကဇံရအောင်ပြနိုင်တဲ့ပုဂ္ဂိုလ်အင်မတန်ရှားသွားပြီရှားသွားတဲ့အတွက်နော် ဇံခစ်မဟုတ်တော့ဘူးလို့ပြောနေတယ်ဗျာအခုဖောက်ဆရာတော်ကသင်ပေးတဲ့ခါဇံကိုခက်လွယ်လွယ်လေးနဲ့ရနေကြတာကိုယ်ကပြောတယ်ကတိုင်း၁၀ပါးလုံးမှာဒီဇံ၈ပါးစလုံးရကြတယ်ဗျာရပြီးရင်အဲဒီကတိုင်း၁၀ပါးမှာဒီဇံ၈ပါးတက်ဖို့နော်တခုကျော်တက်တယ်နှစ်ခုကျော်တက်တယ်သုံးခုကျော်တက်တယ်တခုကျော်ဆင်းတယ်နှစ်ခုကျော်ဆင်းတယ်လေ့ကြည့်တဲ့ဒီ၁၄မျိုးအဲ့ဒါလေ့ကြည့်ပြီးရင်အဲ့
စာမျက်နှာညာကုန်27မှာဒီမှာအဘိညာဆရာတို့ခုနှစ်ပါးပြပါတယ်ဟိုအောက်ကတိအိဒီဝိဒအဘိညာတကုမျိုးမျိုးဖန်ဆင်းနိုင်တယ်အတိညာအထုပဲအဘိညာဆိုတာကနော်အဲ့တော့မြေရှိုးမုံပြနိုင်တယ်နော်ရွှေငွေတွေထိဖန်ဆင်းနိုင်တယ်ကြိုက်တာဖန်ဆင်းနိုင်တယ်ဗျာအိဒီဝိဒအဘိညာဒိဗ္ဗစကုအဘိညာကနတ်မျက်စိလို့နော်ဒါ30တပုံလို့ ဆရာတို့တကဘာလုံးနော်ကြည်လိုက်အားလုံးကိုမြင်နိုင်တဲ့အဘိညာပါပဲနံပါတ်3ဒိဗ္ဗသောထအဘိညာနတ်နာလို့ကြားနိုင်တဲ့အဘိညာနံပါတ်4ပြစိတ္တဝိဇာဏနာအဘိညာသူတော်ဘာစိတ်အကြံကိုသိနိုင်တဲ့အဘိညာ ပြီးတော့ဆရာတို့ဒိဗ္ဗစကုအဘိညာအခြေခံပြီးတော့နောက်ထပ်အဘိညာနှစ်ခုတက်လို့ရတယ်အဲ့တော့6ကယထာကံမူပကအဘိညာကံအားလျောစွာထိုးထိုးဘုံဒီမှာဖြစ်ရတဲ့တရားတွေကိုမြင်နိုင်တဲ့အဘိညာထူတဲ့ဗျ
အဲ့ဒီဒိဗ္ဗစကုအပိညာနဲ့တေဇေသရဝါတွေမြင်နိုင်တယ်ဗျာတေသွားပြီးတော့ဖြစ်စေသရဝါတွေလည်းမြင်နိုင်တယ်ဗျာပြီးတော့32ပုံလုံးမှာเนาะသူကဒီသရဝါတွေမြင်နိုင်တဲ့အခါဟာဒီနတ်เนาะဒီနတ်တွေကနတ်ပုံတွေနဲ့နတ်စည်းစိမ်နဲ့အကြီးကျယ်စည်းစိမ်ချမ်းသာခံစားနေရတာဘာအကြောင်းကြောက်လေအဲ့ဒါအကြောင်းရင်းကိုသွားအယုံဆင်ကျင်လိုက်တယ်အဲ့ဒီယထာကံမူပကအပိညာဖြစ်တာပဲသူတို့လှုပ်ထားတဲ့ကုသိုလ်ကံအားလျော်စွာဖြစ်ကြတယ်ဆိုတာသိတယ်ဗျာဘာကံကြောက်နော်ဒီဘဝရတယ်ဘာကံကြောက်ရတယ်ဆိုတာသိသွားတာဟိုးအပေပုံသားတွေပြိတ္တာတွေဟာဘာဖြစ်လို့ဆင်းရဲဒုက္ခရောက်နေသလဲအဲ့ဒါသူတို့ရဲ့နော်လှုပ်ထားတဲ့ကံအာယုံယူတော့လဲပဲအကုသိုလ်ကံတွေလှုပ်ထားလို့ဖြစ်တယ်ဆိုတာသိရတယ်ဗျာအဲ့ဒါယထာကံမူပကအပိညာနံပါတ်9ကတော့ဒိဗ္ဗစကုအပိညာအချီခံပြီးတော့ပဲအနာဂတန္တအပိညာနောင်အနာဂတ်ကာလမှာဖြစ်လက်တာသောအကြောင်းအရာတွေကိုသိနိုင်တဲ့အပိညာအထူးတဲ့အဲ့တော့တချို့သောပုဂ္ဂိုလ်တွေကတမာတိရှိလာတာနဲ့အနာဂတ်ကြိုးကြိုသိလာနော်ဆရာတို့ဆွန်လွန်ကိုယ်တော်ရဲ့ထေရုပ္ပတိဖတ်လိုက်တဲ့အခါအဲ့တော့ထွန်းဒီဆွန်လွန်ကိုယ်တော်နော်သူကလေသမာဥပတေဟိုတိုးထဲမှာအာထုတ်လို့အာနာပါနာပဲအဲ့တော့တမာတိရလာတဲ့အခါသူရွာတဲ့မြို့တဲ့ဝင်လာတဲ့အခါတငယ်ချင်းတွေတွေ့ရင်ဟေ့ကောင်မင်းနော်မင်းရဲ့နွားတတိထာကွာမင်းရဲ့နွားနောက်နှစ်ရက်ဆိုရင်ပျောက်ဖို့ရှိတယ်ဟာမင်းတတိထာကွာမင်းသုံးရက်ကြာမင်းအကြီးကြီးဖျားဖို့ရှိတယ်ဟာမင်းတော့ကွာမင်းခုနှစ်ရက်ကြာမင်းသေမှန်မင်းကုသိုလ်ကောင်းမှုလှုပ်ထားဆိုတော့ तू ပြောတဲ့အတိုင်းအကုန်ဖြစ်တယ်ဗျာနော်အဲ့ဒါ तू ကဘိညာမတက်ဘူးမတက်သေးဘူးဒါကွန်းကတမာတိရလာတာ ਨੇ နော်တချို့ကအဲ့ဒါလိုအနာဂတ်ပတ်မြင်သွားတယ်ဗျာကဲဆရာတို့ဇံရအောင်အထုတ်လိုက်ပြီးတော့ကဘေးရင်ဟောစာရင်လည်းရတာပေါ့ဗျာနော်အနာဂတ်ကိုသိတယ်ဆိုရင်တော့ဒါဘေးရင်ဟောဖို့တော့မလိုတော့ပါဘူးနော်အဲ့တော့ကိုကလွယ်လွယ်လေးနဲ့ချမ်းသာသွားနိုင်ပါတယ်ပြီးတော့မှဆရာတို့ကအပိညာ6ပါးရတဲ့ပုဂ္ဂိုလ်ဆက်လံပိညာဆိုပြီးတော့နော်တချို့သောယဟန္တာမထေရကယဟန္တာဖြစ်တဲ့နဲ့အပိညာ6ပါးရတယ်ဆိုတဲ့ဟာကဆရာတို့အဲ့ဒီလောကီအပိညာကတက်ကနေ၅အထိအပိညာ၅ပါးနော်အဲ့ဒါရေတွက်ပြီးတော့အောက်ကနံပါတ်8အာသဝက္ခယအပိညာထည့်ပေါင်းပြရတယ်အဲ့ဒီအာသဝက္ခယအပိညာကတော့အာသဝတရား၄ပါးကိုကုန်ခန်းစေနိုင်တဲ့အာရတ္တမဉဏ်ကိုပြောပါတယ်ဒါအစစ်မြေဆုံးဉာဏ်ပညာဖြစ်ပါတယ်သူကကြတော့လောကုတ္တရာအပိညာလို့ခေါ်တယ်ဗျာနော်အဲ့တော့ဒါဆိုရင်တော့လေအထွတ်ထိပ်ရောက်သွားပါပြီဆရာတို့တမထဘာဝနာရဲ့အထွတ်ထိပ်ကတော့အဲ့ဒီအပိညာ9ပါးရတဲ့အထိဆောင်ကျင်းနိုင်ခြင်းဖြစ်ပါတယ်။ကဲဆရာတို့ဝိပဿနာဘက်သွားတော့မယ်။နော်ဝိပဿနာကမ္မထံလေဥဆုံးဝိပဿနာနဲ့ပတ်သက်ပြီးတော့သိတည်တဲ့အကြောင်းတွေသူအရင်ပြောပါတယ်။ဇာမျက်နှာ293နော်အဲ့ဒီကဝိသုဒ္ဓိ9ပါးဝိသုဒ္ဓိဆိုတာကအထူးစင်ကြယ်ခြင်းလို့အဓိပ္ပာယ်ရတယ်အဲ့တော့သူစင်ကြယ်ခြင်းဆိုတာအဲ့တော့ဝိနော်တရားတို့တမထဝိပဿနာရှုသွားတဲ့အခါစိတ်ခုနှစ်စိတ်စင်ကြယ်သွားတာပေါ်ပြတယ်ဗျာဖယားကနော်အဲ့ဒါဒီရထဝိနီတတုတ်တံမတာဖယားကဟောပါတယ်လေဥနံပါတ်1ကသီလဝိသုဒ္ဓိသီလရဲ့စင်ကြယ်ခြင်းအဲ့တော့သီလကိုကနော်တကားလုံးလုံခြုံအောင်ဖြူစင်အောင်ကိုကစောက်ထိန်နိုင်တယ်ဆိုရင်စိတ်အစဉ်ကနေအကြံစာကိလေသာတွေဆင်သွားပါတယ်အဲ့ဒီအကြံစာကိလေသာကိုဝီတိတ်ကမကိလေသာလို့ခေါ်တယ်အဲ့ဒီအကြံစာကိလေသာနဲ့ဆရာတို့မကောင်းမှုတွေလုပ်နေတာဥမာဒေါသမထိန်နိုင်တဲ့ခါကျတော့ချင်းကိုက်ရင်ပတ်ကနေကွာရိုက်တတ်လိုက်တာပေါ့ဗျာလောဘမထိန်နိုင်တဲ့ခါဒီများပစ္စည်းတွေးနေခိုးယူလိုက်တာပေါ့ဗျာအဲ့ဒီအကြံစာကိလေသာတွေကသူစီရိုက်ကြွန့်တော့ဒါဘယ်တော့မှမဖြစ်တော့ဘူးเนาะသီလဝိသုဒ္ဓိဖြစ်နေရင်အဲဒီကိလေဒီကိလေသာအကျဉ်းစာမဖြစ်တဲ့အတွက်စိတ်ကမစင်ကြယ်သွားဘူးလားဒီအကျဉ်းစာကိလေသာကနေစင်ကြယ်သွားရင်ပဲစိတ်အင်မန်ချမ်းသာသွားတယ်ဗျာအင်မန်ချမ်းသာသွားပြီတော့တင်လစင်ကြယ်နေတဲ့လူအင်မန်ချမ်းသာတယ်เนาะဖယားဘာပြောလဲအဲဒီသီလစင်ကြယ်တဲ့ပုဂ္ဂိုလ်ကိုယ့်ရဲ့စင်ကြယ်တဲ့သီလအာယုံယူတဲ့ခါကြတော့ဝမ်းမြောက်ဝမ်းသာပါမောက်ဇဖြစ်တယ်။အဲဒီဝမ်းမြောက်တဲ့ပါမောက်ဇအခြေခံတော့ပီတိနှစ်သက်ပြီးတော့အားရတဲ့ပီတိဖြစ်လာတယ်။
Eri piti che kamiro padadi nyei ire. Kuyo seyo nyei ire. Padadi pshilaye era tamadi. Padadi pien tukha. No chandare. Kuyo seyo chandare. Eri tukha chong kanlai era tamadi chitora bedevya. No dausaru atila lung chong de suin tamadi tutamu makedo. Pira naman negaro seita widodi era seit senje jin surehaga. Nivarana anye jiro ma seye senje jengu pyore. Eri nivarana ga seima nuja ta juani de gilida. Allah sa gilida lu kona inde. No pali lu koro priyotana gilida lu koro. Seima dua pchenebi. Eri nivarana di saru ni asyenwari. No kamagung ayung ni hulu jene dalu jene hutwa jene basa jene batui jene erari ga. No saru digili dari siku menyei ondu lu ni rabe. Erari dakare pelai naimi suen. Sima ta juan ene gili dari mesido. No meside dwe era sik sinje duari re sik ta widu di. Ero era gunga saru no tamata bauna shulu. Ubazara zan yao yin era sita widu bi sa pchete. Zan ti yao dwa yin po viro kai mye dwara po vya po viro kaung dwara po. No dao sita widu di ya dwara ka imma dan chandare. Ero gunga saru piyodalu po vya di nivarana di ka siku no mati nyay ang lukto sika ma chandabu. Ero hu lo jen di lo jen e damya lo jen da maya yin senye dukha ma pshipula. Tajau era macanda bu, no dayau di lo siaruga, no di zanti yau tuare zo emadan canda, kamagung canda de amyaji tarabia, no dayau siaruga kamagung canda zo apoza anyaza autanza canda bia, no siaru agulo di zan canda ru kuat tenai de, kunga tila sinjere si, era ga kunga kamagung canda de amyaji canda, hayaga siaru eindang no garawata. Kisa miyam yang lu bau ma nire lu di dwe de paya chanda li miu kanza na ine. Eri chanda li miu ba le ati tukha. No alung pisi osa le agung jizu ne. Ba lu jine agung ya. Ero da suin si ma chanda ula. Era ati tukha kore. Nika boga tukha. Kua no lu jina we na ine tong na ine. Era kua. No, tong suen nain jem ye chanda re. Kwa sata bo le tong nain ne, wasa bo le tong nain ne, ludam bo le tong nain ne. Dalo suen ma chanda bula. Era boga dukha. Piro namba dunga ro. No, duga. Anna neya dukha. Era ga achwe kinsin ne dwe chanda re debya. Era achwe matensi ne bya. Achwe ten, achwe shinga la era kuwa tububu ne, era achwe taung ne suen. Pero ma ma chanda bu. Biro ma era anna wisa tukha re apie kende chanda. Apie kende sura tila lukna piora be. No kua kaya duziai, wazi duziai, mano duziai di ba ma machulon thao. Ero tila lukne lu duziai sewa lung tua lung chung le. Eri anna wisa tukha chanda ha re jane chanda dung yote. No ero se chau sa. Maka pobiro chanda bade. Tajau tila sinje yinbega kunga kamgung chanda re tatwa bhi. Ero gu siyaru ga no di sikta widu di zan chanda yang po kongno ra po bia. Ke era dudya si no kunga siyaru tamadi tutang layin eri si yau de. Sikta widu di si yau bhi. Bien siyaru diti widu di seyame. Ero diti ga. No, ayuma diti senje dwa ongo ada vipadana shiwa bame. Na yodigo lekana rata pisuvatam badatan api senje napi. Attalu swelande mitsa ayuma gani senje dwa yin era diti vidu dito kore. Ayuma senje dwa ra sika tapiro chusen dwa ra bobya. No, ero nga swega le erima. No, da toro li piao dwa re dabo pia dwa babi. Nama liga kengkha vidarana vidaudi yau nandu ne patyate sachau pado yau madaniya. Lom yau jau mchite nyane era nagdosya atisi yan tashimbame. Mega mega nyana dana vidaudi lamma ne lamma. Paincha tibiro no lamma gu pe viro lamma dai gu al shau tlan duan na ine.
အတိညာဖြစ်ပါတယ်နံပါတ်6ပฏิပရာညာနာဒသနာဝိသုဒ္ဓိအဲ့ဒါနိဗ္ဗာန်ကိုရောက်ချောင်ဖြစ်တဲ့ညာအမြင်ရဲ့စင်ကြယ်ခြင်းညာနာဒသနာဝိသုဒ္ဓိကနိဗ္ဗာန်ကိုသိမြင်နိုင်တဲ့မဲ့ညာ၄ပါးကိုပြောတယ်အဲ့ဒီနော်မဲ့ညာ၄ပါးနဲ့ကိလေသာအကုန်ကိုပယ်လိုက်နိုင်တဲ့အခါကျတော့စိတ်ကလုံးဝစင်ကြယ်တဲ့စိတ်ရောက်သွားပါတယ်အဲ့ဒါဆရာတို့ကနော်ဒီတမထဝိပဿနာ တနည်းဖြစ်ပြောရင်တော့တီလတမာတိပညာပေါ့ဗျာမဲ့ခင်၈ပါးကြည်စင်နဲ့ကြည်သွားခြင်းဖြစ်အဲ့ဒါလို့စိတ်ကအစိခုနှစ်စိတ်စင်ကြယ်သွားရမှာဖြစ်ပါတယ်ကဲပြီးရင်လက္ခဏာ၃ပါးသင်္ခါရတရားတို့ရဲ့အမှတ်သား၃မျိုးတဲ့သင်္ခါရတရားဆိုရုပ်နံတရားတွေပြောတာအဲ့တော့ရုပ်နံတရားတွေခဏမစဲဖြစ်ပြီးတော့ပြက်ပြက်နေတာအဲ့ဒါမြင်ရင်ဒါအနိစ္စလက္ခဏာမြင်တယ်လို့ခေါ်ပါတယ် ယုတ်နံတရားတွေမတိမဲခြင်းပျက်စီးတတ်ခြင်းအမှန်သာဒုက္ခလက္ခဏာကယုတ်နံတရားတွေအဆက်မပြတ်ဖြစ်ပျက်ပြောင်းလဲပျက်စီးကုန်ဆုံးတို့ခြင်းဖြစ်နှိပ်စက်ညှဉ်းပန်းနေတဲ့သဘောကတော့အဲ့ဒါဆင်းရဲခြင်းအမှန်သဘောပဲအဲ့ဒါမြင်တာဒုက္ခလက္ခဏာမြင်ပါတယ်အနတ္တလက္ခဏာကယုတ်နံတရားတွေဖြစ်ပြီးတော့နော်ပျက်ပျက်သွားတဲ့အခါမှာ ပုဂ္ဂိုလ်တော်ကငါဆိုတာလည်းမရှိဘူးအတ္တဇီဝအသက်ကောင်လေးပြာကောင်လည်းမရှိဘူးကိုယ်လိုလည်းမလိုက်ပဲနဲ့သူ့သဘောတိုင်းဖြစ်ဖြစ်နေတဲ့သဘောအဲ့ဒါလို့သိမြင်ရင်ဒါအတ္တမရှိဘူးဆိုတဲ့ဟာကိုနော်ကိုကသိသွားတဲ့အတွက်အဲ့ဒါအနတ္တလက္ခဏာသိမြင်တယ်လို့ခေါ်ပါတယ်ပြီးတော့အနုပဒနာ၃ပါးသင်္ခါရဆိုတဲ့ယုတ်နံတရားတွေကိုအနိစ္စတလဲဒုက္ခတလဲအနတ္တတလဲအဖန်ဖန်တင်ရှုတတ်
ဒုက္ခနုပါဒနာကအဲ့ဒီအဖြစ်ပြနဲ့နှိမ့်ဆက်နေတဲ့သဘောဆင်းရဲတဲ့သဘောအာယုံယူပြီးတော့အဲ့ဒါနော်အနိစ္စအနိစ္စအနိစ္စလို့တွင်တွင်ရှုမှတ်နေခြင်းဖြစ်ပါတယ်ဒုက္ခနုပါဒနာကအဲ့ဒီအဖြစ်ပြနဲ့နှိမ့်ဆက်နေတဲ့သဘောဆင်းရဲတဲ့သဘောအာယုံယူတာဒုက္ခဒုက္ခလို့ရှုနေတဲ့ဉာဏ်ဖြစ်ပါတယ် အဲ့ဒါလို့ဆရာတို့ကအနိစ္စဒုက္ခအနတ္တတင်ရှုသွားတဲ့အခါဝိပဿနာဉာဏ်၁၀ပါးအစစ်စစ်ဖြစ်ပေါ်လာမှာဖြစ်ပါတယ်။ကဲအာလုံးဖတ်ကြည့်လိုက်ပါဝိပဿနာဉာဏ်၁၀ပါးတမ္မတနာဉာဏ်ယုံနံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတို့ဖြင့်ဆင်ခြင်သုံးတတ်တတ်တဲ့ဉာဏ်ဥဒိယဘယဉာဏ်ယုံနံတို့ဖြစ်ပြခြင်းကိုရှုသိသောဉာဏ်ဘင်္ဂဉာဏ်ယုံနံတို့ဖြစ်ခြင်းသဘောကိုသာ
ပေးဆိုကြီးပါရကဟုမြင်သိတော်ညာအာဒီနဝညာယုံနံတရားတို့အဖြစ်ကိုမြင်သိတော်ညာနေပိတာညာယုံနံသင်္ခါရတို့ကိုညီငွေပွဲဖြစ်ရှုမြင်သိညာမုတ်စိတ်တို့ကမြတာညာခန္ဓာ၅ပါးယုံနံတရားတို့ဤအနှောင်ဖွဲ့မှလွတ်မြောက်ရန်အလိုရှိတော်ညာပဋိသင်္ခါညာ ယုံနံအနှောင်ဖွဲ့မှလွတ်မြောက်ခြင်းအကြောင်းဤပြည့်စုံခြင်းအကျိုးငါခန္ဓာ၅ပါးယုံနံတရားတို့ကိုတဖန်သိသိသောညာသင်္ခါရုပ္ပခါညာခန္ဓာ၅ပါးသင်္ခါရတရားတို့၌ကြောက်လာခြင်းနှစ်သက်ခြင်းမဖြစ်ဘဲလူလျင်ရှုတတ်သောညာအနုလောမညာအဝိပဿနာညာတို့အားလကောက်အထက်ဖြစ်သောဘောဓိပက္ခယ39မဲ့ညာဖြစ်ခြင်းကလျော်တဲ့ညာအဲ့ဒါဝိပဿနာညာ70ပါးအနုလောမညာတိရောက်ရင်အဲ့ဒါမဲ့ညာဖူညာတိဆက်သွားတော့တာပဲအဲ့ဒီညာ70စီးတာဆရာတို့ထူထောင်နိုင်ရင်မဲ့ညာဖူညာရပြီဗျာအဲ့ဒီမဲ့ညာဖူညာရတာကိုပဲเนาะဒီမဲ့ဖူတရားကိုပဲဝိမောက္ခလို့သူကနာမည်ပေးတယ် အဲ့တော့ဝိမောက္ခဆိုရင်ထွတ်မြောက်သွားတာပေါ့ဗျာ။နော်ဒီတန်ရာဝတ်ဆင်းကနေထွတ်မြောက်သွားခြင်းဖြစ်ပါတယ်။အဲ့ဒါအောက်ကတုံညတဝိမောက္ခဆိုတာခန္ဓာ၅ပါးယုံနံတရားတွေကိုအတ္တမရှိဘူးဆိုတဲ့အနတ္တနုပဒနာ။အဲ့တော့အနတ္တအနတ္တလို့တွင်တွင်ရှုရင်းနဲ့မဲ့ညာစိုက်သွားတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အဲ့တော့သူရှုနေတဲ့အချိန်မှာငါမရှိဘူးအတ္တမရှိဘူးဆိုတော့တုံညတတဘောသူမြင်နေတ
နံပါတ်2အနိမိတ်္တဝိမောကခန္ဓာ၅ပါးယုံနံတရားတို့မှာနိမိတ်္တခေါ်ပုံတရံနော်နမိတ်ဆိုတာပုံတရံကိုပြောတာ
Eri pondra mashi jango anisa nubadananya ne shen shen mien tibi gili dama lom yao tuare mepo. Ero di bogo garo gonga yonam pipipiro pipipida ayon yubra anisa anusa anisa anisa lo tuen tuen shu yene me sai tuare bogo pipare. No anisa anisa pipipiro pipipida tuare mien nere kajaro pondra anzura matin shabu. Tajau duyare mepo nibangu lebe animita. We mauka lo name be like that. Apani hita we mauka garo. Kana ngaba yonan diari ma tana pani di ko. Tauta tate tana pshi. Tauta ate tukha chanda mishi jao. Dukha nubadana nyane mienti bi mepu saitware pukuba. Ero anata anata lo shu yen. Ada dukha dukha lo shu nire kajaro. Oda tukha mishi bu senye ve tongsa bong lo. Jounani alum chipido pipiena dukha beso era tinsha bido mepu saituare pogo duga apani hita vimauka. Ero eri tumyo gobe siaru neiban ye gong tumba nine siaru tuike bi chipare. Ho neiban jang biozen dunga tumyata neiban animita neiban apani hita neiban non delu. Okay, Biro, Nyan, Konasechoga, Wimauka, Muka, Mepo, Diudo, Wimauka, Win Yau Poya, the Gabao, and Muka, so at the Gabao, Muka, the Gabao, and Dure, Wipadana, Tea, Tumba, Sozoga, Pure, Anata, Nubadana, Anisa, Nubadana, Doka, Nubadana, Be, Chipare. Okay, Dasharu, Wipadana, Pate Biro, no, Nene, Juti. Tare Jongi Yobare. A good sabido Wido Dine Nyanzin a Sisi Chipobo Saru No da Teya Yitari Dwa Vido Ke Naruto no Ditania Wosera Lumyo Deti A Yuji Yi Kanka No Shukwame Edo Sumja Vido Shukmesu in Bobya Ero Saru Nyanzin a Sisi Tetwabung Ligu Dama Saru Shimpia Dwabare. No ero di abidamaga dua chinjingalino. Ero di abidama muyen pali lu yitare. No dadruga abidamata tinga halu kora. Let tan lawe tu shida. No let tan law tu shide hago. Gulu no saru amyamalu piano. Tu piorare pali di titi titai dari da. Toro le chet haro nene li chida da bobo. Ero di a chingali temabe. No saru agunga. Tila, Tika, the Madi, Tika, Pina, Tika, Chizen Dumba, no, Pelu Chichanduame, so era, Lanjongli Cha Bilaida, no, Saru, the light one night on Lanjongli, Yumbia Bira, Emmatan Wanda, Sia Gambari, Ero, no, Dima Dainsia Piodame, Nene Ache Tijin, I know, Sazo Biore Daime, Tamata, Vibadana, Omi, Pomyogin, Saugli, or Pian Chila in Gambia, no. Kekongi Siaru Jita Yau Dwai No Eriga Kamatana Sriya Siaro No Kamatan Deya Piare Siaro Ero Eri Jita Ma Shire Siaro Achizum Siaro Zi Siaro Wenyara Bobya Wenlai Bien Era Tila Yuya Bare No Ero Siaru Ga Megin Shipama Piatare Tila Megin Dumba Tama wasa, tama kamanta, tama aziva. Ero, no di megin tumba, pichi bo twega, nava di la dong lung lok de the bo shit. Dabi me, saruga gongalu, no vipadana. Shu vidom, nebanti yi mande kajaro. Saru asinye de di la, sauting arabia, era adi di la lu kore. No, dao saru yita duan, era adi di la. Era nebano udi de di la. Eri di la song me swing, Sharu Shippa, the Mukuba di la Sauti Bari. No, era Shippa, Kuba di laga, Nava di lane, Batu dole. We kala bosna, Nilwenyasa, Gumasaro. Piro, Kami Dumisa, Sarasa, Abrahma Sriya, me to me where a maluto. Piro, Nissa, Gita, Watita, Asoti, Mogi, era. Kuwa maciro buya, makanzaro. No, era yushin ciro meyabuno. Era tichin natang lo meyabuno. Kuwa raine sulu meyabuno.
Pira ma mala ganda vilipana dharana era pampanda no tanaka leinda kua yimuina da tunda da maluha udebya era babjilo malu kainale kamagum kanzara upere bobya no kamagum kanzada kamagum chanda pema zan chanda tenainde no no era di kamagum ayungiya Sharu Bhavna Shubwa Jinye Sunyao Kaluk Tandende Be Sunyao Kaluk Tandende Anau Shade Be Ero Dikamagong Ayung Yune Damya Kala Palung Zamata Naimbo No Sharu Dikamagong Ayung Hlun Naima Tayao Tila Asima Dembe Sharu Dikamagong No Kwa Pe Laite Pe Laite Ke Eri Thi Sharu Tila Viduti Piro Yahan Dangari Twesuga Samyana Nyakuna Sakuni Yangdi. No Dudya Baima Erma Yahan Dangari Twajaro Stu Pari Dodi Tila Lu Kore Tila Limyu Lung Chung on Sok Tinja Debya. Ero Kajiga Pati Mauka Tamura Tila Yahandori Twagaro Tila Tikabu Achenyana Sakuna Dwe Ache Gadi Gu Dongjo Bya Eradru Sok Tinjara. No Siaru Lure Twagagunga Shippa Kuba Tiladi Ara Siaru Twa Pati Mauka Tamura Tilabe Pati Mauka Tamura Tilasa Ape Libungani Lumyao Zire Tilado Dibe Yare Ero Gunga Siabio the Lube No Kamagung Kanzade Tisharu Hulai Bi Sure Kajaro Siga No Di Kamagung Kanzade Tana Lovagani Toro Kin Sendware Suro Siga Toro Chu Sendwabi Bobia No, ero siaru dwega shippa guva tila ve. Tha guyega indriya tamura tila, sakhundri tot indri, sade indri chaupa. Sao tenya ribya. Ero, no sakhundri sura lulwe pyo miyasi bave. Tot indri sui na bobya, miyasi na na, sya ku si, eri daga chaupa. Di daga chaupa ma ayung chaupa, amye la viro win, no, tai viro win nire. Edalu ayungdine titaite kama Loba dota moha kilitari ma piyam sao tinda bya No daya ima sao tinda ka yama tatika Dagamu ne ture Eri daga chaupang ma sao de dagamu ba Ero asin ayungye minne minne laube guan nalung duen No gong ati chintan lu ba atan lu Ero tutipse yaujya duaga amyotami atan Amyotami twaga yaujya atan da vidabaga ayungu kore da swesamu jire. No edalu ayungdine kin onguan di nai na kong. Aro di ayungdi chayane chaga miyata bobe. No chare charave da tuabiro tuan nama taungabu. Tuan nama taungabu. No gunga nakaong gunga amhuina dhari di amhuina di. No dhari huinye gunga tammete tana loba piyamagu. Da jau erari ne kin ongunga gunga nada lina baro malubu sureha. No gua area mui nari bari ya ini gua no na ya ini yari yari dalau be gua mata lay da bob ya asa asa ini le ya da makan ya no sare sare ware ware chune chure sine sine sare je poli ero edalu tua no da mama tuare da bob da indria tamra tila lu kore eri tila la te iji cire bia no siaru tamadi ya boga era da di tila la adika lu cene Bila siaru pati mauka tamra tila suraga ko einthe madaga paipira nire pungzaam yo. Einthe madaga paipira nire sura da no di takkure miya bhiya ngara tororo lungdua bapa. Dhabi me no einbhiya ma asau shau mashiyen ko einbhiya nire ka no ko eindagari paupira takkure miya re uvenna indire talu piora. Eindriya tamra tila ram hobu duam yudaga. No, aim win chan lu bo. Ero, miura ga le shi de, aim win chan le shi de suro, ero, asau shau di ne, aim win chan ga le gua to kata de sari ke. Da zuin da kuri miya ga, dia dua, yukya mo win naimu zon, po lung jung dua de. Da yo, indriya tamura tila, luma pati mauka tamura tila, lung de bia. No, tila, namyo lung de suin, saru ga, sika, toro nyin dua bi, jay dua yin da, tamari, tu dambu, om yin ma, pi pari. Namadong aziwa pari tauti tila atem mwe wanjaong sinje are. Siaru yeita ma atu nire kajayen. Kua magaung na lungwa malupe. Sibwa yele malupu sure kajaro.
เออเนาะดิซ้อนเสยไปได้ยิตตามาတော့กูอ่ะซ้อนเสยတော့มันไม่ไปอ่ะมาไปมั้ยเนี่ยตั้วซาเนี่ยอาชีวะปาริตุฏฐิเตรามันรู้บ่เปียเนาะเสียรู้ผ่องต่อยาจ่าတော့ตึกก้องเนี่ยซ้อนเสยไปบ่ไม่รู้บ่เปียเนาะเออซ้อนเสยเสียรู้ไม่ต้องขันบ่เออกูหลูจินตะบะสิเนาะหลูบ่เนาะกูก็เลยเปลี่ยนไปแล้วฐานะปิ๊ดแต่ตะบอมอยู่บ่เอ้อดิเจตนาရှင်เนี่ยอหลูงวยเนี่ยเป้เนาะเสียรู้อ่ะ ဒီယောဂီတွေကိုကျွေးမွေးဆောက်ရှောက်ပေးပါတယ်เนาะစေဝကုသတိဆရာတို့ဆောက်ရှောက်ပေးပါတယ်အဲ့တော့အာဇီဝပါရိတုတ်တိတာဒီလလုံအောင်မယ်နံပါတ်၄ကတော့ပစ္စယသနိတိတာဒီလဆွမ်းသင်္ကန်းကြောင်းစေပစ္စည်း၄ပါး၃ဆောင်တဲ့အခါဆင်ကျင်ပေးရတယ်ဆရာတို့လည်းတရားအားထုတ်နေယောဂီအနေနဲ့ဆရာတို့လည်းဆင်ကျင်ရတယ်เนาะဤသည့်စာဘွယ်အမေမေကိုမြူးရေမှန်ကြွလှပရေစင်း ပြဖြိုးခြင်းကမစားပါဘူးလေးဖြာဓာတ်ဆောင်ဤကိုယ်ကောင်းဒီเนาะရှေးအောင်တီလည်းအဲ့တော့ဒီခန္ဓာကိုယ်ကြီးကျမ်းမာခြင်းညီညွတ်ပြီးတော့ကိုတရားဆက်ရှုနိုင်ဖို့သုံးဆောင်ခြင်းဖြစ်ပါတယ်အဝတ်စားဆိုရင်ဟိရိဥတ္တပလုံချောင်းအောင်အပူအေးเนาะကာကွယ်ပေးနိုင်အောင်ပြီးတော့မှက်ခြင်းဒီကြိုက်တဲ့ဒံကာကွယ်ပေးနိုင်ဝတ်ဆင်ခြင်းဖြစ်ပါတယ် เออดิเจ้านี่เลยสรแล้วเวอิริยาปုတ်4บาญีหมะอ๋อดาหลยองเสร็จเตอิริยาปอเปียกูอ่ะต้องฉะโบดาเนาะดิมาต้องตะกะต้องปุจิ้งဖြစ်ပါတယ်အဲ့ဒါလို့กูอ่ะဆင်ခြင်ပြရတယ်ဆိုလိုတာဘာပဲต้องလောဘဒေါသမောဟမဖြစ်အောင်กูอ่ะဒါထိမ့်သိမ်းဆောက်ရှောက်အခြင်းဖြစ်ပါကဲဒီတီလ၄မျိုးလုံခြုံနေဆိုရင်အဲ့ဒါတီလเนาะတီလဝိတုဒ္ဓိဖြစ်ပါပြီအဲ့တော့ဆရာတို့ကဝိပဿနာရှုနေတဲ့အခါအဲ့ဒီရိတ်တယ်
ံဘူးလားလုံပြီးသားဖြစ်သွားတာပဲဘာမှကိုကဘီနော်ကိုကစိုးရင်တော့မလို့တီလာလုံပြီးသားဖြစ်သွားပြီကဲစိတ်တဝိတုဒ္ဓိကိုကဆရာတို့ပြောတယ်အာနာပါနကမ္မထာရှုလို့နော်ကိုကဥပဇာရသမာဓိဇန်သမာဓိတိရောက်ရင်ဒါစိတ်တဝိတုဒ္ဓိဖြစ်သွားပြီကဲဆရာတို့ဥပဇာရသမာဓိအခြေခံပြီးတော့ဝိပဿနာရှုလို့ရတယ်အဲ့ဒါကိုတော့နော်သူကဝိပဿနာယာနိကနီးလို့ခေါ်တယ်ဝိပဿနာယာနိကဆိုဝိပဿနာယင်စီးပြီးတော့နိဗ္ဗာန်သွားတဲ့သဘောအဲ့တော့ဝိပဿနာယင်စီးပြီးတော့သွားတာကဆရာတို့သုံးတဲ့သမာဓိကဥပဇာရသမာဓိဆိုတော့သမာဓိကစွန်းနေတယ်အဲ့ဒီသမာဓိကမခိုင်ဘူးနော်လမ်းလျှောက်တက်ကစားခလေးငယ်လိုခဏခဏလဲကြသလိုပဲဒီဇံကလည်းရှိုးတယ်ဗျာရှိုးတဲ့ခါကျတော့ပြန်ပြန်ထူရတယ်ပြီးတော့ဆရာတို့ကတကယ်နောက်မှဒီအတိတ်ဘဝတွေထိအဲ့တော့ထိုးပြီးတော့ကြည့်တဲ့နေရာမျိုးကြအလင်းသိပ်လိုတာအလင်းသိပ်လိုတဲ့ခါကျတော့ဥစ္စာရသမာဓိနဲ့ဆိုရင်တော့တော်တော်ဒုက္ခတွေ့တယ်တုံနဲ့မတွေ့ဘူးဒါကြောင့်ဖောက်တော်ရမှာလက်ဦးကတော့ဖောက်ဆရာတော်ဗျာဥစ္စာရသမာဓိကနေဝိပဿနာတင်ပေးတယ်တကယ်ဝိပဿနာတွေရှုတဲ့အခါကျတော့เนาะရှုရတာအခက်ခဲတွေဖြစ်နေတဲ့အတွေ့ဒီနောက်ပိုင်းကျတော့တမထယာနိကလမ်းစဉ်အဲ့တော့ဇန်တမာတိတိတက်တက်ပြေးပါတယ်အမှန်ပြည့်ဥပဇာရတမာတိရပြီးရင်เนาะဇန်တမာတိတက်တာမခက်ဘူးခက်တာဥပဇာရတမာတိရောက်ဖို့ပဲခက်တာเนาะအဲ့တော့ရောက်ပြီးရင်ကွာเนาะဒီအဆောက်အဦရဲ့တကားဝရောက်နေပြီဗျာနောက်လှမ်းဝင်လိုက်ရင်ဒီအခန်းထဲရောက်နေပြီဗျာအဲ့တော့ဇံတက်လိုက်တဲ့အခါတမာတိကငြိမ်သွားပြီလူကြီးလမ်းလျှောက်တယ်လို့တနေ့လုံးနော်တနေ့လုံးလမ်းလျှောက်နိုင်တယ်လို့ပဲကိုကကွန်းကသုဒ္ဓဇံရတယ်လူတနေ့လုံးရှုလို့ရတယ်ဗျာအလင်းကလည်းတိတ်လင်းနေစောထင်းထင်းရှားရှားမြင်နေဆိုရင်ရှုအားမထက်ဘူးလားအဲ့တော့အဲ့ဒီတမာတိအခြေခံတာပဲကြွားပါတယ်ရှုွက်ဝိပဿနာတူတူပဲရှုရမှာနော်တူတူပဲရှုသွားမှာကဲဆရာတို့ဒိဋ္ဌိဝိသုဒ္ဓိတက်မယ်ဗျာနော်ဒိဋ္ဌိဝိသုဒ္ဓိတက်တော့ဒီမှာရည်ထားတဲ့ဒီတပိုက်ကလေးတော့ဆရာတို့ဖတ်ကြည့်လိုက်တာနော်ဒီအဘိဓမ္မာသင်္ချိုမှာလမ်းညွှန်ကလေးပေးထားတာအဲ့တော့ဒိဋ္ဌိဝိသုဒ္ဓိကအတိအမြင်ကြည်လင်သရှင်ခြင်းစိတ်စိတ္တေဟုသောနန္တရားနိဗ္ဗာန်ယုတ်18ပါးဒီဟုသောယုတ်တရားဤနံယုတ်တို့အပေါ်၌လက္ခဏရတ္တပစ္စုပ္ပတံပရထံတင်၍အထထဆင်ခြင်သောအခါတိမှုသည်စိတ်ခံစားမှုသည်ဝေဒနာမှတ်သားမှုသည်တင်ညာပြုလုပ်အားထုတ်မှုသည်သင်္ခါရဖောက်ပြန်တတ်သောခန္ဓာကိုယ်သည်ယုတ်တိ
อัตถะหูติอัตตกังวาลิปยากังหูยิมะสิภีหุติมิญลายอิโตติมิญจินติอัตตะสวยลัมมุหุโตอัญญะจีมะกินเวสินเจติญัญผิดทะภิเดฏฐิวิโตติหุมัดอยู่ยาอิเอ้อดาโหคัดล่วยๆนี้เนาะเสียรู้ชินๆเลยหมัดฉินเลยส่วนเอ้อ เอริเดฐิติตักกายเดฐิကိုပြောတာเนาะอายุมาอาลุมาอฉีกาอายุมาก็တော့ตักกายเดฐิပဲဒီเนาะဒီခန္ဓာ5ပါးဒီရှားတို့ခန္ဓာမှာရှိတဲ့ကိုယ်နဲ့စိတ်ယုတ်နံနှစ်ပါးကိုခန္ဓာဖွဲ့ရင်ခန္ဓာ5ပါးမရဘူးလားเนาะအဲဒီခန္ဓာ5ပါးလည်းဘာခန္ဓာ5ပါးလို့ခေါ်လဲရှားတို့ကလောကုတ္တရာစိတ်စိတ္တိတ်ဒီเนาะမရသေးဘူးဒါဒီမပါပဲနဲ့ရှိတဲ့စိတ်စိတ္တိတ်ယုတ်အာလုံခန္ဓာဖွဲ့ရင် อุปาทานะขันธ์5ပါးမရဘူးလားဟိုးခန္ဓာ5ပါးပြောစင်တော့ဇာတို့ပြောခဲ့ပါတယ်အဲဒီဥပါဒာနဲ့ခန္ဓာ5ပါးဒီဝိပဿနာရှုတဲ့အာယုံပဲเนาะဒီခန္ဓာ5ပါးမြင်အောင်ရှုပါလို့ဓာတ်သူပြောတာပဲလွယ်လွယ်လေးနဲ့ပြောရင်ဒီခန္ဓာ5ပါးပဲရှိတယ်ပုဂ္ဂိုလ်တစ်ပါးငါမရှိဘူးအဲ့ဒါအမြင်ရှင်းအောင်ရှုလိုက်ရင်အဲ့ဒါငါမရှိဘူးလို့ရှင်းသွားရင်အဲ့ဒါဒိဋ္ဌိဝိသုဒ္ဓိဖြစ်တ
ကဲဆရာတို့နည်းနည်းလေးပြောပြပါမယ်ဗျာဒီမှာကွာလက်တွေ့ရှုတဲ့အခါကြတဲ့အခါခန္ဓာ၅ပါးမြင်ဖို့ဆိုတဲ့ဟာဒီခန္ဓာကိုယ်ကိုဖွဲ့စည်းထားတဲ့ရုပ်တွေအလုံးမြင်မှရူပခန္ဓာမြင်တယ်လို့သိတာနော်ဆရာတို့ရုပ်တစ်ပါးတစ်ခုတည်းမြင်ုံနဲ့လည်းမရဘူးအဲ့တော့ရုပ်အလုံးမြင်အောင်ရှုရမယ်ပြီးရင်စိတ်စေတသိက်တွေအလုံးမြင်အောင်ရှုရအောင်ဒီတော့မှခန္ဓာ၅ပါးမြင်တယ်ကိုငါသူပြောသွားတာဒါပဲခန္ဓာ၅ပါးမြင်အောင်ရှုလို့ပြောတဲ့သဘောပဲကဲဆရာတို့ရုပ်တွေအလုံးမြင်အောင်ဒါဆိုရင်ရုပ်ကမ္မဋ္ဌာန်းတက်ရတယ်ဗျာဒါရုပ်ကမ္မဋ္ဌာန်းဘုရားလမ်းညွှန်တာရှိတယ်အဲ့ဒီရုပ်ကမ္မဋ္ဌာန်းဒါရုပ်တွေရှုတော့အခါကျတော့နော်ထင်ရှားတဲ့မဟာဗုဒ္ဓဘာအရင်မြင်အောင်ရှုဒါကြောင့်ဒီညမှာအဲ့ဒီစတုဓာတုဝဝဋ္ဌာနာနော်ကမ္မဋ္ဌာန်း40တဲ့ကစတုဓာတုဝဝဋ္ဌာနာနော်ဒါဓာတ်ကမ္မဋ္ဌာန်းကိုခေါ်တယ်အဲ့ဒါရှုရတယ်ဗျာမရှုလို့မရဘူးမရှုဘဲနဲ့ဒီဓာတ်ကြီးလေးပါမမြင်ဘူးမမြင်ရင်ကြံတဲ့အမိယုတ်တွေဥပါဒာယုတ်တွေပဲမြင်တော့မှလည်းပြအဲ့တော့အဲ့ဒီဓကမထံနော်ဒါရှုတတ်ဖို့ဆိုတဲ့ဟာကဒါတကယ်ဆရာသမားကနော်ကျွမ်းကျင်တဲ့ဆရာသမားလမ်းညွှန်ပေးဖို့လိုတာမလွယ်ဘူးအဲ့တော့ပထဝီအဘောတိဇောဝါယောပထဝီမှာမာတဲ့သဘောပြော့တဲ့သဘောနော်ဒါရှုနိုင်ရတယ်ဖောက်မှာတော့သူက၆မျိုးရှုခိုင်းတယ်မာတယ်ပြော့တယ်ကြမ်းတယ်ချောတယ်လီးတယ်ပော့တယ်၆မျိုးရှုလိုက်တော့ပိုကောင်းတယ်ကိုကထိမ့်လို့ရတယ်မာတာလွန်သွားရင်ပြော့တာကိုရှုလိုက်ကြမ်းတာလွန်သွားရင်ကိုကချောတာကအဲ့ဒါနဲ့ပြန်ထိမ့်လို့ရတယ်ဗျပြီးတော့အဘောကတော့ယူစီဖွဲ့စီပဲတီဇောကပူတယ်အေးတယ်ဝါရောတွန်းတယ်ထောက်တယ်တွန်းတာကနေသူစတာနော်အသက်ရှူဝင်သွားရင်အဲ့ဒီနော်ဒီလီကတွန်းတွန်းတော့မဝင်သွားဘူးလားအဲ့ဒီတွန်းတဲ့နေရာပဲနေရာထင်ရှားလေအဲ့တော့ဆရာတော်ကတော့ဒီလိုရှူသွင်းလိုက်ရင်ဆရာတို့ဒီနှာခေါင်းအယိုးမှာလေချောင်းကအောက်ကိုဒီလိုကောက်မသွားဘူးလားအဲ့ဒီကောက်တဲ့နေရာမှာဒီရှူသွင်းတဲ့လေအဲ့ဒီမှာသွားတိုက်တာလေးပေါ့ဗျာဒီနှာခေါင်းအလေလောက်မှာအဲ့ဒီတွန်းတွန်းတဲ့သဘောကိုထင်ရှားအောင်သူရှူခိုင်းတယ်ရှူလို့အဲ့ဒီမှာတွန်းတာထင်ရှားပြီဆိုရင်ဒီထင်ရှားတဲ့နေရာတွန်းတယ်တွန်းတယ်ကိုရှူပြီးရင်အဲ့ဒီဒီတွန်းတဲ့သဘောကပတ်ဝန်းကျင်မှာသူတွန်းတဲ့သဘောကမပြတော့ဘူးလားအဲဒီပတ်ဝန်းကျင်တွေပါတွန်းတယ်တွန်းတယ်တွန်းတယ်ရှုအဲ့ဒါတကောင်းလုံးတွန်းတာထင်ရှားအောင်ပြီးတော့လက်ပင်းနော်ယင်ပဝမ်းပိုက်ကြိုးကိုခြေလက်ဒီအားလုံးတွန်းတဲ့သဘောတကူလုံးထင်ရှားအောင်ရှုသွားပါလေဗျာအဲ့တော့ကိုကအဲ့ဒီညမှာမထင်ရှားဘူးဆိုရင်ကိုကအသက်ရှူလိုက်ရင်ယင်ပဖောင်းတက်တယ်ဒါတွန်းတော့ပေါ့ဗျာနော်ဒါလေးထင်ရှားတဲ့တနေရာဘယ်နေရာထင်ရှားလဲရတယ်ဝမ်းပိုက်နော်ဒီလိုဖောင်းသွားတာဒါတွန်းတဲ့သဘောတွန်းတဲ့သဘောအာယုံရမယ်နော်ဖောင်းနေပိန်နေသွားအာယုံမရဘူးတွန်းတဲ့သဘောဒါပြန်တွန်းအောင်ဆင်းတဲ့သဘောပေါ့လေအဲ့ဒီတွန်းတဲ့သဘောထင်ရှားပြီးရင်တွန်းတာနဲ့ဆက်နေတာမာတဲ့သဘောဆက်နေတာကိုရှားတို့တွန်းဖိလိုက်နေတဲ့မာသွားတဲ့သဘောအဲ့ဒီမာတဲ့သဘောကလေရှားတို့သွားခြင်းထိတိုင်းမာတယ်ဒီမာတဲ့တဏှာကနေမာတယ်မာတယ်မာတယ်အဲ့ဒါတကူလုံးမာတဲ့ထိအဲ့တော့မာတာနဲ့ဆက်နေတာကြမ်းတယ်
จ้างเนี่ยตบเนาะชาวโรดิอันตัวกูชาวโรตัวชาบ้านเนี่ยไต่ไข่เนี่ยจ้างเนี่ยตบบ่กูเล็กกูเนาะมาเตะปุ๊บเลยนะจ้างเนี่ยตบเนาะเอริจ้างเนี่ยตบอายุกูรอเอริจ้างเนี่ยตอนนี้อันนี้ตัวกูแล้วเออตอนเดมาเรจ้างเดลีเรปีรอมาทับกันเดตาทิ้งชาเรตบบ่เลยเออตอนน่ะทับตาตีเนาะที่มาชาวโรวายโยกาติดวายตอนน่ะทับ ปีรอดีมามาเรจันเนี่ยเปียวอันนี้มาเรจันเนี่ยลีรายสัจเจเมเนาะเออมาลายสัจเจเมเปียวเลยจันลายสัจเจเมโชเลยเออกงาลีรายสัจเจเมโปเลยเอราดีกูทิ้งช่างกูชูชูลายปัทวีเลยทิ้งช่างตัวไปปีเออปูเลยอีเลยติดเลยบาร์เลยกูอ่ะเลจิตุลทัศน์ที่ที่เดนี่อะไรนุ่ยปูนี่รากู ไอ้หนุ่ยเนี่ยตอนนี้อาเขาปูเรปูเรชูนั่นตัวกลุ่มปูอะไรเปล่าช่วยไปไปกูจ้าร์ไปอีเรสุราเลเวลีตูลุเนาะมาป้าเบียมาอีเรสุเอริตนาอีตันยานิชูตัวอีราเวอายุยุเรขาจ้าใครใครตัวเนี่ยเปล่าเนาะได้ยาวสิกะขันดากูร่ำมูเรสุเอ็มนันทินชาร์ไปเออเสียเย่ตั้งเงี้ยจินจอชเวมังสุรากะนั่งงานเราสุยากันนี่บีรอดูกูเนาะอินเดียมาพามมูเดตปิญญาตัวเต็งไข่ เอริอินเดียมีเอาไปมาพังมุกเด็ดเดียดปีนี้เต้นในรูมาตั้งเงี้ยจริงดีกว่าขอตัวเลยฮิมวันดาต้าเอริฮิมวันดาต้าเนาะยีเกดองมาเบียเนี่ยดองดีมาเออเราสองเดือนรู้ตัวเราดูกะก็เอ็นจีเอพีนอกจากก็เอ็นจีเชียบเบียลองกดมาวัดตัวละเอริก็ยาวดอเลยช่างนี่ระเบียเลยเออเราเอริตั้งเงี้ยจริงอะเอริลังกูเยอว่ากูเนาะเออเราเข้าปีรอเสียเอริก็ซาดูโอคอเล นังกาพบาซาดูเรียบยาทั้งหลายนังกุฏิเนี่ยไอ้นี่ไม่ใช่กูไม่ช้ำมูที่รู้เรื่องกูเองว่าช้ำดีเลยตัวไม่ช้ำมูเด็กเองนิ่งนิ่งดาวนิ่งแรงกูได้มันดีละเอร่ากูอ่ะสิทธิ์กูเบียเนาะสิทธิ์กูเบียเอ็มน่ะอาโอเสียกังบาลแต่เจ้าเสียรู้เอริดัดดีอาลงทิ้งลาบีส่วนดีดัดดี เนาะเอริปัทวีอาโบติโซวาโยดิดัดดีมีองค์ชูเอเดดัดดีเสนมโยชินลาบีส่วนขันนากูเปล่าตัวเลยดัดจีเวปอนี่รอดเอริมาไซต์เราชูตัวเองต่อมาดิดเดียบยาเอ็มน้ำยันนะเนาะเสียตัวชูเดชิมารุงอะคลีริกันนี่ซะชูตัวฮะอันนี้ทวดเดเนาะตัวอันนี้ทวดพิเศษเสียรู้เลยไทยนี่ละเออเราเตะเสียวเด็กอันนี้ทวดพิเศษพะเล้าลินเลยเมียนเสียรู้มีฮะเนาะ ดีเลสมีลงเล่นเนี่ยถ้าเล่นเอาท่าชูเออเราเดาตัวใจจ้าเราฮ่าเสียดอเนาะดีมาจุรีมีลงเล่นเนี่ยแต่ช่วงนี้นิลงเล่นเนี่ยแกเปล่าจ้าเล่นนั่นเลยฮ่างามเนี่ยเสร็จเนี่ยไม่ยากดิวเนาะเล่นปูไปเราใครองชูฮ่าเล่นกันนายเวทแต่นายที่เล่นเนี่ยวิสุเรขาแกเดาลูเซนจะเป็นมวยยิ่งจีเดลเลยเดชูดอราเวกงาลูดาติเล่นวาบีส่วนนักกงอุซาราตมาดียาวไป ยาวตัวบีส่วนที่ขันดากูชูนั่นเดียส่วนนะอุซาราตมาดีตีจ้าตัวบีเนาะตีจ้าตัวบีนั่นดัดลีบาร์เราก็ตีตัวบีเอริกาที่ขันดากูเนาะกูชี้ลายเดี๋ยวส่งนั่นลูกเดียวมันมีเนบีเออเราเอ็ดลูมีนบีนเลยเวดีตัดตัวบ่เวเสชุ่งเลยชูลายมีกูยองมีนอะไรบีอามีกูยองลูเนาะมีกูยองลูชิลอะไรค่ะเอริมีกูยองเลยดัดลีบาร์เสชุ่งชูพุยเลยเนาะเอรินั่นไม่พอละ เอริชูพุยธรรมดาดัลลีบาเสชูอาชีพยังมีนเรียบยามันรู้จีเรอเอร่าปตาระยุติมีนาเวเอริจีบีมาดัลลีบาเสชูไลเอร่าพิวพุยรอดเอามูนีกุมเชตวาเรียบยาเอามูนีเซนยุกลาดีน้องพิบยาดามยมีเอร่าชาวดวาระไปเนน้องมิสดีสกุดวาระตัวดวาระเอริมาชีเดยุติกุงาุกลาดคุมาบายุติปาเรสวาเอร่าชูวาระอาทิตย์เซชูเดฮาเอร่าชาลูน้องดีกุงาพิวเร ธรรมทาวิปัตนาจันทร์เดียมาสารุปีทาบาร์เกเอเดลูชูตัวเองเนาะอมยุตามายุคนัสสกนบาทิมีเนอิทิปาวายุตคุมาบาวุปอมยุตมีจารอเลยยุคนัสสกนบาทิมีเนตุรุจารอยุคจานเนสัยเนยุคปุ่มบาวายุคมาบาวุปอบยาดาเซนยุคอาลุมยมีส่วนรูปเป็นขันธ์มันมีมุลามีมีส่วนเดายุคนัสสกนบาลุมีนวารอจิยุคเดลอากุมยมีสกุปตาราตัวราบตาอากุมยมี มีเนเรโซราเอริสักุปตาดาอายุยูปีรอกุนงะโนดีฮัดยาวุตุมีเนเรปุ่มเอ็นไซมโนดวาราอายุยูเอรินักุอายุยูรอเอรา
နော်ရူပါယုံတစ်ခုလာတိုက်တာကြည့်ပါဖြိုင်သူတိုက်တယ်ဗျာတိုက်ပြီးရင်ဝီထိစိတ်ဖြစ်တယ်နော်အဲ့ဒီဝီထိစိတ်အစဉ်ဒီဖြစ်သွားတာကိုမြင်အောင်ရှုရတယ်ဗျာအဲ့တော့ဒီတော့ဒီကဘုံဝင်စိတ်ဖြစ်နေရတဲ့အတ္တဒဘဝင်ပြီးတော့ဘဝင်ကဆနာဝင်ကုပစ္စည်းဒါပင်စသွားတာဝိဇံစကုဝိညာဉ်တံပရိဆိုင်တိုင်းနာဝုထောဇောကနေခြင်းတရားယုံနေခြင်းပြီးတော့ဘဝင်ကြသွားတယ်မြင်အောင်ရှုဒွါရချု
ti phet de de ta tanu bodaka mano dwara wi ti de ai di mano dwara wi ti de shu de bya ai lo sait asin myin twa de bya di sait asin ni myin twa da no